အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ခေါက်မှာတော့စာရေးဆရာကြီးရွှေဦးတောင်ရေးသားခဲ့တဲ့ဆုံထောက်ဦးဆန်ရှာနဲ့တိရိဓမာတော့ကမင်းကြီးတစိတ်တော်ဆိုတဲ့ဆုံထောက်ဇာတ်လမ်းတစ်ပုဒ်ကိုတင်ဆက်ပေးသွားကြပါတယ်ကဲအစီအစဉ်စလိုက်ရအောင်ကျွန်တော်နဲ့ဦးဆန်ရှာတို့ဟာဘူတာယုံမှဆင်းပြီးတော့ခြေချင်းလျှောက်လာကြစမှာယမန်နေ့ညနေဆောင်ချိန်တော့ရွာချထားတဲ့မိုးကလေးကြောင့်ဖုံသိပ်ပြီးပြောင်းစင်လျက်ရှိတဲ့မြေကြီးပေါ်မှာတချို့ခြေရများကကွက်ကွက်ကွင်ကွင်ထင်ရှားစွာပေါ်ထွက်နေသည်ဖြစ်လို့ဦးဆန်ရှာနဲ့ကျွန်တော်လည်းပြောလာတဲ့စကားစောက်ဖြတ်ပြီးတော့ခြေရများကိုဂရုတစိုက်ကြည့်လာတဲ့လက္ခဏာနဲ့စိတ်ငြိမ်စွာလျှောက်လာကြပါတယ်။မတော်တန်ကြားတဲ့အခါမှာကျွန်တော်ကဘာတော့မပြောဦးဆန်ရှာခြေရတွေမှာဘာတွေများအထူးဆန်တွေ့နေပြန်ပြီလဲလို့မေးလိုက်ပါတယ်။ထူးဆန်းတယ်လို့တော့မဟုတ်ပါဘူးယာ။ပြောင်နေတဲ့မြေကြီးပေါ်မှာလူနှစ်ယောက်ရှင်ပြီးတော့လမ်းလျှောက်သွားတာထင်းထင်းကြီးဖြစ်နေလို့ကျုပ်ရဲ့ဝါသနာအတိုင်းလိုက်ပြီးတော့ကြည့်နေမိတာပါပဲတယောက်ရဲ့ခြေရာကတော့ကြက်ပေါင်ခံရွက်ဖြင့်ဖနှက်နေတူတယ်တယောက်ကတော့သရေဖနှက်နေတူပါရဲ့ကြက်ပေါင်ဖနှက်ရာကြီးအဖြစ်ဒစိရောပါရောတိတ်ထင်းနေရပဲဗျဓာတ်ထန်နေပါအောင်ဗျာဒီခြေရာနှစ်စုံကအတူရှင်ပြီးတော့လျှောက်တယ်လို့ခမရဘယ်နဲ့လုပ်ပြီးတော့ပြောနိုင်တာတော့ဦးဆန်ရှာရဲ့ဩခမရကတော့ခုမှကြည့်တာ哦ကျုပ်ကတချောင်းလုံးကြည်လာခဲ့လို့ပြောနိုင်တာပေါ့သူတို့ရဲ့ခြေလန်းနဲ့ဖနှက်ဆိုင်ကခွန်ခွဲရှက်ထက်မနေရှိကြတာကိုထောက်ချင်းအဖြစ်နှစ်ယောက်စလုံးကအရက်ခက်မြင့်မြင့်ရှိရမယ်ဆိုတော့ခမရသိပြီးသားပဲဒါပေမဲ့ထူးဆန်းတာတစ်ချက်ရှိတယ်ဗျအသေးချာကြည့်စမ်းသူတို့နှစ်ယောက်စလုံးကဒုတ်တချောင်းစီကိုကင်ပြီးတော့ရှောက်လာတာကိုသတိပြုမိရလားထုံးစံအတိုင်းကဒုတ်ကိုမြေကြီးမှာထောက်ပြီးတော့ရှောက်တယ်ဆိုရင်ကျုပ်ပြောတဲ့အတိုင်းလေးလန်းမှာတစ်ချက်မှန်မှန်ထောက်တယ်ဒီဘက်ကတရေဖနှက်နေလူကတော့လေးလမ်းမှာတစ်ချက်မှန်မှန်ကြီးထောက်ရတယ်။ဒါပေမဲ့ဟိုဘက်မှာချက်ပေါင်ဖက်နေတဲ့လူကတော့ခြေနှလမ်းမှာတစ်ချက်စီထောက်သွားတယ်ဗျ။သူ့ရဲ့ထုတ်ရာကလည်းမြေကြီးထဲမှာအများကြီးမြုပ်ဝင်သွားတယ်။သူ့ရဲ့ညာဘက်ခြေရာတိုင်းမှာဒုတ်ရာလေးတစ်ချက်တစ်ချက်ကပ်ပြီးတော့ထောက်သွားတယ်။ဒါကိုခမည်းဘလို့များအထိပ္ပယ်ရလဲ။ကျွန်တော်အထင်ကတော့ခြေလမ်းမှန်မှန်မလျှောက်နိုင်လို့ဒုတ်ကိုအားပြုပြီးတော့သွားရတယ်လို့ထင်တာပဲ။ခမည်းတော်ပေသားပဲဗျို့ကိုသိမ့်ပါ။ဒုတ်ရာနဲ့နေတာကလည်းဒီအချက်ကိုထောက်ခံတယ်ကောင်းပြီဒုတ်ကိုအားပြုရတယ်ဆိုတာကဘာကြောင့်များဖြစ်နိုင်လဲဗျအသက်ကြီးလို့အိုလို့ဒါမှမဟုတ်ရင်မကျမ်းမာလို့မဟုတ်ရင်လည်းခြေမတန်လို့ပေါ့ဗျာတခုခုဖြစ်ရမှာပေါ့ဒါကလည်းမှန်ပေတဗျာကိုသိမ်းမောင်နှစ်ယောက်ရှင်ပြီးတော့လျှောက်တယ်ဆိုတာကလမ်းတစ်လျှောက်လုံးမှာခြေရာနှစ်စုံကအကွာအဝေးညီညီမှန်မှန်ရှိနေအောင်တွေ့ရတာတကြောင်ပြီးတော့ဟောဒီလမ်းချင်းလေးကိုရောက်တော့တွေ့ရလာပြုနှစ်ယောက်ရှင်ပြီးတော့မလျှောက်နိုင်တော့ပဲတရေဖနှက်နင်းနာတဲ့ခြေရပေါ်ကိုချက်ပေါင်ဖနှက်လိုက်ပြီးတော့နင်းနာတယ်။ခုနတော့ကလမ်းကျင်းလေးတစ်ခုမှလည်းကျုပ်သတိပြုခဲ့မိသေးတယ်။အဲဒီတော့ကတော့ချက်ပေါင်ဖနှက်ရပေါ်ကိုတရေဖနှက်ကထပ်ပြီးတော့ခြားထားတာကိုတွေ့ရတယ်။ခြေရနှစုံကတစုံမမတစုံတစ်လက်စီထပ်ပြီးတော့နင်းနာတာကိုတွေ့ရခြင်းအဖြစ်ဒီလူနှစ်ယောက်ကတစ်ချိန်ထဲမှာအတူတူလျှောက်လာကြတယ်ဆိုတာသိပြီးတော့ထင်ရှားနေရမလား။သူတစ်လက်ငါတစ်လက်အရှိရနေလျှောက်ကြလို့ပေါ့ဗျာ။ကောင်းပါပြီဗျာကျုပ်ကျေနပ်ပါပြီ။ဒါထက်တော့ဟောရီဒုတ်ရနှစ်ခုကိုရှင်ပြီးတော့ခမရအတိတ်ပဲကောက်ပြစမ်းပါဗျာဒီလိုမေးရကြအောင်ကျွန်တော်လဲခြေရများရင်တစ်ဘေးမှာထောက်သွားတဲ့ဒုတ်ရများကိုအသေးချာနိုင်ရှင်ကြည့်တဲ့အခါမှာတိတိတသာခြားနာခြင်းရှိတာကိုမတွေ့နိုင်ပဲဖြစ်နေပါ रे ဒါကြောင့်ကျွန်တော်ရဲ့မျက်စိထဲမှာတော့ဒုတ်ရတစ်ခုနဲ့တစ်ခုကခက်ဆစ်ဆင်ပါပဲကြက်ပေါင်ဖနှက်တဲ့လူကိုင်းတဲ့ဒုတ်ကနည်းနည်းတုတ်တယ်တရေဖနှက်တဲ့လူကိုင်းတဲ့ဒုတ်ကတွင်းရလေးနဲ့တယ်နည်းနည်းတော့သေးရတူတယ်ဒီလောက်ပဲကျွန်တော်ပြောနိုင်တယ်လို့ပြောတဲ့အခါဦးဆန်ရှာလေဥကောင်းကိုရမ်းပြီးတော့မဟုတ်သေးဘူးကိုသိမ်းမောင်အရေးကြီးတဲ့အချက်တခုကိုခင်ဗျားလွှတ်ထားခဲ့ပြီလို့ပြောပါရည်ဘာလဲဗျာဘယ်အချက်ကများအရေးကြီးတာလဲဦးဆန်ရှာရဲ့အေးပထမအချက်ကဒီလိုဗျတရေဖနှက်တဲ့လူရဲ့ထုတ်ရကသူ့ရဲ့ညာဘက်ခြေရာတိုင်းမှာတစ်ခုစီခြားထားတယ်ဒုတိယအချက်ကတော့သူ့ရဲ့ထုတ်ရတိုင်းမှာရှေ့ပိုင်းနဲ့လက်ရာဘက်ခက်ဆောင်းမှာနည်းနည်းစီတိတ်နေတယ်ဗျခင်ဗျားအသေးချာကြည့်စမ်းလို့ပြောတာကြောင့်ကျွန်တော်လည်းဒုတ်ရများကိုမိချစ်ဆန်တစ်ချောင်းနဲ့အသေးချာတိုင်းထွာကြည့်ရအောင်ဦးဆန်ရှာပြောတဲ့အတိုင်းရှေ့ပိုင်းနဲ့လက်ရာဘက်ခက်ဆောင်းမှာအနှဲငယ်တိမ်လျက်ရှိတာကိုတွေ့ရပါတယ်တိမ်နာကတော့ဟုတ်ပါပြီဗျာဒါကဘလို့များအထိပ္ပယ်ကောက်တယ်လဲဦးဆန်ရှာရဲ့ခင်ဗျားစဉ်းစားပါအောင်လေကိုသိမ်းမောင်ကျုပ်နဲ့ပေါင်းနေတာဒီလောက်ကြပြီတွေးလုံးတစ်ခုမှမဖော်နိုင်ပေဘူးလားဗျာကဲဒီလိုဆိုရင်ဖြင့်သူကိုင်းတဲ့ထုတ်ဟာရှေ့ဘက်ပိုင်းစီကနည်းနည်းပုံးနေလို့ပေါ့ဗျာဒါကတဘာဝရောကြရလားစဉ်းစားကြည့်စမ်းပါဦး
ดีกิจสัตว์เลี้ยงตัวเราเสวยนั้นจะเข้าเนื้อเปล่าทบบนาเราใกล้น่าจะรู้บนาบ่เปล่าแต่ภาวะจะตาเปล่าดีลูกมีผีเลยค่ะมาอุตส่าห์เชื่อตัวอีเปล่าขมิ้วเราเนี่ยน่าเลยอุ้มไหมโหหัวเวลุงเราอยากอุบะจ่อเลยเจ้าดูแลเจ้าหนี้เลยน้ำยามาไปสับวิโดเปล่าจะองซูรู้สบายเลยเวลุงเราอยากอุบะจ่อเลยเหมือนเป้าหมายยาเลี้ยงมีจีนี่มาจะน่ารู้มีเนี่ยค่ะ ปีอีปีอยากเช่าลาบารีอันนี้เราอยากได้ขมารออุบะจ่อที่ยัดท่านในปาราลีเมลูเทนุจะนอนลาจูรันในเนกลีน้าจ่าตัวเรียดว่าในบารีขมิ้วอุสันชาลาเรียดว่าเลยขมิ้วยิ่งจู้เดมารีอันมันได้สวยเนาะที่เอ็มว่าแค่เช่นเพียงเดียวอุสันชาลามาลาบามาลูจะนอนว่าเอาไม่เนียลาลาเล่ก้าวหน้าไปเลี้ยลูกเบียวบารีที่ข้าจะนอนมาวันตาอายามชีลาเรจูจูบ่มาจีน่าดาเจ้าใส่เทม่าคุดูดูเพียดตัวบารี ที่ใช้อุตสาหะรอขมิ้นให้เจน่ารอตัวดูตัดดีละมันเทียนชาตุลูปาลูโลโก้เปียตัดดีจังเทียนชาเลยเจ้าดูแลอาบัวเว็บบอที่รู้ว่าเปียเทียนชาเรศวยเมอุตสาหะกูรันลาจีเรศรอเจ้าดูอบบัวบิดอกกันนะบอที่รู้ขมิ้นตีเรดูว่าแต่อาม่าขังกงมันนี่มาไม่ได้ต้องเนี่ยเต้าเป่านาเรตุกอดูตัดดีเรศวยกงมันนี่อยากเจอมาเปียวถ้าเจ้าตุกอดูตัดดีละห้องมหัศจรรย์ลู อุตส่าห์ชาลุมโยบอกกูขอบยาบิดอเสียยิ่งคงแข็งไทยเดอเอาไม่มีลูกจะน้องว่าจีน่าเยลัยอยากเชื่อปากเลยขมิ้นบอลูเป็นพี่ๆรามีเดลล่าซานเน่เว้นจีจ้าวอุตส่าห์ชาขมิ้นไก่พี่ๆบอกเลยว่าเสียหลับยาบ่าวขมิ้นไอ้เนี่ยเว้นมันจีเกม่าจะน้องว่าเจนชงวิโอเนี่ยยาบ่าวไหมตีเรดูอารออุบะแต่เนี่ยเปียตัวเอกูอุบะแลนสุราจะน้องเนี่ยไอ้นี่เจ้าเวลงเดียวไปอุบะแลนอ่ะที่นี่มันเนี่ยเราได้อุตส่าห์รอ จีนันจะเอาอย่างนี้ลูกจะน้องสิวเช่นเช่นปีลาบีตัวเนี่ยดูไล่แค่จะมาสู่ลูกจะน้องว่าไล่ลากันยาบารีเช้าเช้าจะมาเว้ยอุตส่าห์เช้าสิวจีนันยังบอกด้วยจะน้องว่าไปเช่นปีบีดอกข้อไล่ยาเจมส์บารีกันมั้ยเวลาอุบะตันเลยไอ้มาสิบารีพี่บอกว่าเราดูบ้ากันมั้ยมันนี่ยังไงเนาะยาสัตว์ทำเป็นซาบีดอกอุบะตันแล้วเช้าทัดตัวเลยตัวเยาว์ตานะก็ยังไงทำเป็นซาบีใหญ่มาแล้วเช้าตัดตัวเลย ตัวถ้าตัวเราเอ็นอะไรอย่างนี้ไรจ้าเลยเพียงเวลาเราเราไปดูอาหม่ามีอยู่เลยถ้าไปแม่ตัวเยาว์ตานะก็แล้วเช้ายานี่เปียนาวีเราพี่แม่นี่เล่เวงตัวเยาว์แค่ไหนมาดูสาบะไอ้เชิงแต่เนาะตัวแค่ไหนดูเว้นวิโรไอ้เด็ดเด็ดเจนซี่เลยค่ะเอ็งตามยาเลยอุบะตาเปียนามาเราทุกยุ่งไม่ใช่จำอยู่เลยมันนี่ยาวอะไรท้องสั่นได้ไหมแล้วเช้าเปียนายานี่ตัวเยาว์แค่ไหนตัวเวียนดูเย่ถ้าไปแม่ไปดูอาหม่ารอตีมาพิมพ์มีเจ้า ถ้าในเวทีกันนี้มันจะรอเสียงการพูดถูกเลยอะแล้วพี่บอยก็กลายมีตู้เสียไอ้แข้งตัวนู้นไม่รู้ดอกไอ้แข้งนั่นมาเลยมันตัวใหญ่เลยถ้าในเวทีตู้เสียพี่มีอายุบาลีมาเลยสบิดอกที่เป็นลูเรียวไม่รอเอ็งได้อารมณ์ไรลาบีซาจีแข้งสิ่งตัวจัดเลยไอ้แข้งนั่นก็เลยไปถ่ายรอน้าพี่ป้าเนี่ยเล่บิดอกซาจีแข้งเนี่ยเวียนเดรไอ้แข้งที่เล่ยาวก็ยาวสบายหน้าและเด่นก็เลยถ่ายตลอดมาถ่ายเลียจีตีนี่เราด้วยใจอะไรเปล่า สบายว่ามารอวิสกี้เปลี่ยนตะลงเนี่ยโซดาหนึ่งเปลี่ยนงาตะลงซิกเรตตันบูตะลงซิกเรตโตเลตคู่ปีอากว่าตะคู่ถ้าผมเข้ามาตรงเนี่ยโปรตีนเสียงโซเรตไซเปลี่ยนตะลงเนี่ยพังควายตะลงด้วยใจอย่างนี้ถ้าในเวสเซียวยงเช่นข้อวิโรอุปาลันสิวเจนายัยเซียวยงยาวลาโรอัลลังสันตาจีวิโรตูตีราสันไนท์ทำมันให้จาวิโรเซียวยงยาวยอร์ตีลูโซยโนมันนี่ยังนี่กระยาตีเรียลขนาดเว็บยาตีโซยาเรจาวยาโร พุทธศิษย์ใส่ตาลูสุราเทียนชาเนียบ่อภิเษกการุอะไรบ่เวถ้าในเวเองนั่นเรียกเราโง่ก็เลยให้หมอหนีชูบีโร่ท้องสันได้เป็นเส้นชาลูราบ่เลยถ้าวิเมตัญญาลงไทยบีโร่ตีนี่เรียกเราพี่ลีโร่ต้องต่ออินพี่เนบีแต่มาแม่สามียาเวข้ากูยี่พี่เนรูราบ่ถ้าในปลายอยู่ขมิ้นรู้จังจ้าบีบีนะจังจ้าลูตุลูลาจีโร่ตุกอดูตาตีเรือลูเทมิญชาบีตัวจารี ถ้าพี่แม่อามาขังไว้จะต้องกี่สาสี่เลยรอขมิ้นรู้สิวเจนนายใหญ่ขอบอกด้วยฉันว่าไปเจียมไปเลยบาร์เลยขมิ้นเอ้ขมิ้นเบี้ยวบอกยาโรตุกอดูตาดีเลยมูในดูนี้บ่เลยถ้าถ้าโดนนี่บ่เอาไปยาตีดูยังงวยเจี๊ยชินิกายอปลุเรเลยตุยเอกัวเราตีมาบ่เนาะโอเคตีเราเด็ดเทมาบ่ยาอุบะแลนเบี้ยวบอกยาโรตุนี่อุบะแต่ฮะกูจะล้อมาโรใส่เชือกเสียกันในเนื้อชีเด็ดเทมาเอ ถ้าพี่แม่ตู้กูในตัวเราไม่ตีเราบ่ยาไก่ไอ้เนี่ยวิญญาณของสูรุขบารี ฉันรู้เลย
ဝင်းတကားနီးမှာရှက်ပြီးတော့စကားပြောနေကြရမှာဝင်းနဲ့ဝင်လာကြပြီးတိုက်ခိုက်အင်ဂျီတလုံးချင်းကလာကြလေရာဥပလန်းလည်းအိမ်ထဲကထွက်လာပြီးတော့ကျွန်တော်တို့ခရီးဥကြုံပြူပါတယ်ဝင်းလုံးဥပလန်းမှာလည်းကျွန်တော်တို့နဲ့ရံဖန်ရံခါတွေ့ဆုံပြူတာကြောင့်သတိတယောက်တော့မဟုတ်ပါဘူးဥပလန်းကသူ့ရဲ့ညီအစ်အတွက်စိတ်မှထိခိုက်ရန်ရှိပေမဲ့လည်းအထက်တန်းစားလူတယောက်ရဲ့အမူအရာအတိုင်းဝမ်းနဲ့ချင်းကိုတိုးသိပ်ပြီးတော့ဧည့်သည်များကိုဝတရားကျေပွန်အောင်စ조사ပြီးတော့ခရီးဥကြုံပြူပါတယ်ဥဆန်ချားတို့ကြွလာတာအများကြီးကျေးဇူးတင်ပါတယ်ခင်ဗျာဒါပေမဲ့ကျွန်တော်ညီရဲ့ကိစ္စကတိတ်ပြီးတော့နက်နက်နေနေကြီးဟောက်ဝံမတူလို့အမှုစမ်းတွေ့လို့တဲ့ဥဆန်ချားဖို့မှာတော့လာရချိုးနဲ့တယ်လို့ထင်ကောင်းမှထင်ပါလိမ့်မယ်အမှန်တမ်းပြောရရင်တော့ကျွန်တော်ရဲ့အလိုအရဥဆန်ချားကိုတောင်ဒုက္ခရှာမယ်လို့မကြံမိပါဘူးဟောဒီယာမိတ်ဆွေဥပကျော်ကအကြံပေးလို့ကျင်းနှန်းရိုက်ပြီးတော့ခေါ်ရခြင်းဖြစ်ပါတယ်ကိုကိုကိုလောက်ကြံတယ်ဆိုတာစမ်းကြဲတယ်လို့ဆိုခြင်းလဲဆိုနိုင်ပါရဲ့ဒါပေမဲ့လည်းဒီတစ်ချက်ကလွဲလို့တော့ကျွန်တော်တို့ဖြင့်ဘာမှဆက်ဆန်းကြကြမတွေ့ရပါဘူးခင်ဗျာကျွန်တော်ရဲ့ညီလေးကအင်မတန်တည်တတ်တဲ့လူတစ်ယောက်ပါကျွန်တော်တို့ရဲ့မျိုးရိုးကလည်းကိုယ့်ဟာကိုယ်တတ်တဲ့မျိုးရိုးလည်းမဟုတ်ပါဘူးတယောက်မှဒီလိုဖြစ်တယ်လို့လည်းမကြုံခဲ့ရဘူးပါဘူးဒါပေမဲ့လည်းအလောင်းတော်တစ်စိတ်လောက်ဝင်ကြည့်ကြပါအောင်ခင်ဗျာလို့ပြောပြီးတော့ဥပါလန်အရှိရာနေခေါ်သွားပြီးကျွန်တော်တို့ကလည်းသူ့ရဲ့နောက်ကနေလိုက်ပါသွားကြလေရာဥပါလန်လည်းအလောင်းကိုတွေ့ရတဲ့အခန်းစီတို့ကျွန်တော်တို့ရှေးဦးစွာခေါ်သွားပါတယ်စပွဲပေါ်မှာတော့ဥပကျော်ပြောပြတဲ့အတိုင်းပစ္စည်းများနေရာမပြတ်ရှိနေကြပါသေး။ကလထန်ကတော့မူလနေရာအတိုင်းခင်းထားပေမဲ့အလောင်းကတော့မရှိတော့ပါဘူး။ဥပသန်ရဲ့အလောင်းမှာအဲခန်းထဲမှာရှိတဲ့ကရင်နှလုံးပေါ်မှာထုံးစံအတိုင်းပြင်ထားလို့အမြင်မကောင်းတဲ့အခြေအနေကြောင့်အဝတ်ကြီးတစ်ခုနဲ့ဖုံးထားရပါသေး။ဒီနောက်ကျွန်တော်တို့လည်းစာကြည့်ခန်းအတွင်းထဲမှာထွက်လာကြပြီးအလောင်းအနီးကိုချင်းကပ်လာကြလေရာ။ဥဆန်ရှားကဖုံးထားတဲ့အဝတ်ကိုဖြင်းချင်းစွာလှက်လိုက်တော့အဝတ်စားများအပြည့်စုံတဲ့ဒူးနှလုံးကို꿰ပြီးစောင်းနေတဲ့ဥပသန်ရဲ့အလောင်းကိုတွေ့မြင်ကြရပါတယ်။အထက်မှာဖော်ပြခဲ့တဲ့အတိုင်းပဲ12နာရီတန်တိုင်ထိုင်လျက်သေးရတဲ့အလောင်းဖြစ်တာကြောင့်ချိုးဖဲ့လို့မရနိုင်ပဲတောက်နေရကြောင့်ပက်လက်ထားဖို့အတွက်မဖြစ်နိုင်လို့စောင်းလျက်ပဲပြင်ထားရပါတယ်။စင်စစ်ကတော့ဥဆန်ရှာမလာမီအလောင်းကိုမူလာအတိုင်းထားလို့သေးတာကြောင့်ခြေထောက်များမှာဖနှန်းဆွလျက်ရှိတာကိုပဲတွေ့မြင်ကြရပါတယ်။ကျွန်တော်မှအနည်းတော့မကတ်ချင်ပဲခြေရင်းဘက်ကနေရက်ပြီးတော့ကြည့်နေမိရာဥဆန်ရှားကတော့ထုံးစံအတိုင်းအနီးနားကိုချင်းကပ်ပြီးတော့အသေးချာကြည့်ရှုလို့နေပါလေဒီအချိန်မှာကျွန်တော်ကအလောင်းရဲ့ခြေရင်းဘက်မှာရှိနေရကြောင့်ကျွန်တော်ဘက်ကိုတက်တက်လှက်လျက်ရှိတဲ့ဖနှက်ရဲ့အောက်ပိုင်းကိုအသေးချာကြည့်လိုက်ရာကျက်ပောင်ဖနှက်ဖြစ်နေရကိုတွေ့ရတာကြောင့်ရင်ထဲမှာထိတ်ခနဲဖြစ်သွားပါလေထို့မှတစ်ဖန်ဥခေါင်းကိုငုံပြီးတော့အသေးချာထပ်မံကြည့်လိုက်ရာကြောက်စူးတစ်စိမ့်နဲ့တကွကျွန်တော်တို့မြင်ခဲ့ရတဲ့ဖနှက်ခြေရာအတိုင်းဖြစ်နေရကိုတွေ့ရပြန်ပါလေဒီအခါကျွန်တော်မှလည်းလမ်းမှာတွေ့ခဲ့ရတဲ့ခြေရာများကတေသူဥပတန်ရဲ့ခြေရာများဖြစ်လေမလားလို့စဉ်းစားမိပါ रे ဥဆန်ရှားကလည်းအလောင်းကိုစမ်းသပ်ကြည့်ရှုလျက်ရှိစမှာဝစ်လုံဥပကျော်ကကဲဥဆန်ရှားခမည်းရဲ့ဝါသနာကိုကျွန်တော်သိတယ်ကျွန်တော်တို့ရှိတဲ့အတွက်အကူအညီမရတဲ့အပြင်အနောက်အရှက်သာဖြစ်ရောမယ်ခမည်းတို့ကခမည်းတို့စိတ်ချလက်ချကြည့်နေရကြပြီးတော့ကျွန်တော်တို့ဖယ်ပေးပါမယ်ကိစ္စပြီးရင်တော့စာကြည့်ခန်းလေးကိုကြွခဲ့ကြပါကျွန်တော်တို့အဲ့ဒီကနေစောင့်နေပါမယ်လို့ပြောပြီးတော့ဥပလန်းနဲ့အတူနောက်ဖေးဆောင်တွေကိုဝင်သွားကြပါတယ်သူတို့ထွက်သွားကြတဲ့တပြိုင်နက်ကျွန်တော်ကဘယ်နဲ့လဲဥဆန်ရှားလမ်းမှာတော့ကျွန်တော်တို့ကြည့်လာခဲ့ကြတဲ့ခြေရာတွေကဒီလူရဲ့ခြေရာတွေများဖြစ်နေမလားမသိဘူးဗျဘာဟုမှယုံမတန်တရားဖြစ်เสียမှရှိဘူးဗျဟောဒီမှာတွယ်အပ်ကလေးတစ်ချောင်းစူးနေအောင်မြင်ရလားခမည်းကတော့ခြေရာကိုမြင်တော့ကဒီတွယ်အပ်ရာကိုသတိပြုမိကောင်းမှပြုမိမယ်ကျုပ်ကတော့အဲ့ဒီတုန်းကလေးကသတိထားခဲ့မိတယ်ဗျဒါကြောင့်မလို့လဲဒီတွယ်အပ်ကိုမြင်မြင်ချင်းကျုပ်ကတော့သူ့ရဲ့ခြေရာပဲလို့တက်အပ်ယူဆထားတယ်လို့ပြောပြီးတော့ဥဆန်ရှားလည်းရာဘာအောက်ခံမှာစူးဝင်လျက်ရှိတဲ့တွယ်အပ်ကလေးကိုဖြုတ်ယူလိုက်ပါတယ်လမ်းမှာတွေ့ခဲ့ရတဲ့ခြေရာကဥပသန်ရဲ့ခြေရာဆိုရင်တော့ဒုတ်ကိုအပြူပြီးတော့လမ်းလျှောက်တဲ့လူဟာဥပသန်နဲ့အတူတူလျှောက်လာတာဖြစ်ရမှာပေါ့အဲ့ဒီလူဟာဘသူများဖြစ်ပါလိမ့်ဗျာဘူတာယုံကနေဥပသန်နဲ့အတူတူလမ်းလျှောက်ပြန်လာကြတဲ့အင်းကြီးချင်းတယောက်ယောက်များဖြစ်နေရောသလားဒါလည်းဖြစ်နိုင်တာပဲအကယ်၍ဖြစ်ခဲ့လို့ရှိရင်ဥပဒါမသိမီနောက်ဆုံးမြင်လိုက်ရတဲ့လူတစ်ယောက်ဖြစ်နေစုံစမ်းကြည့်ဖို့တော့အရေးကြီးလိမ့်မယ်ထင်တယ်ဗျသူတို့လျှောက်လာကြတာကမိုးကလေးရွာပြီးစအချိန်နဲ့တူတယ်လို့ပြောပြီးရဲ့နောက်ဥဆန်ရှားလည်းအလောင်းရဲ့ပါးစပ်နဲ့လက်များကိုအသေးချာကြည့်ရှုပြီးတော့စာကြည့်ခန်းကိုဝင်သွားကကြွက်လျှောက်ပေါ်မှာတင်ထားတဲ့ဖန်ခွက်တစ်လုံးကိုကင်တွယ်နှမ်းရှုပ်ကြည့်ပါလေဖန်ခွက်ချထားတဲ့နေရာမှာခက်ထိုင်ထိုင်ရှိနေအောင်တွေ့ရတာကြောင့်အဲ့ဒီဖန်ခွက်ကကြွက်လျှောက်ပေါ်သို့မတင်မီစွတ်စွလျက်ရှိကြောင်းထင်ရှားပါလေအရင်မှာတပံဥဆန်ရှားလဲနောက်ဖေးပေါက်ထွက်သွားပြီးတော့ပတ်ဝန်းကျင်တစ်ချောင်းလုံးမှာလှဲ့လေကကြည်ပြီးတော့မှ
ကျွန်တော်ရှိရာကိုပြန်လာခဲ့ပါတယ်ဒီနောက်မချေနှက်တဲ့မျက်နှာထားနဲ့အဆက်ရည်ပါတဲ့ပလင်းကိုစပွဲပေါ်မှာတွေ့ရလို့ကြိုတင်စီမံထားတဲ့အကြောင်းထင်ရှားတယ်ဆိုတဲ့အချက်မှတပါဒီပြင်ဘာတစ်ခုမှတည်တည်ချာချာမတွေ့ရဘူးဗျာ secret ဘူးကတော့90ဝင်ဘူးပဲနှစ်လိတ်တော့ရော့နေတယ်ပြာခွာထဲမှာတော့ secret တို့တစ်ခုကိုသာတွေ့ရတယ်ဒီတော့ secret တို့တစ်ခုကဘယ်ကိုရောက်နေတလဲလို့စဉ်းစားစရာတော့လိုတယ်ကဲဒါပေမဲ့လည်းဥပလန်ကဘာများပြောစရာရှိတလဲလို့သူတို့စီကိုသွားပြီးတော့စုံစမ်းချအောင်ဆိုဗျာလို့ပြောကဥဆန်ရှာနေကျွန်တော်လဲဥပကြောင့်နဲ့ဥပလန်တို့ရှိတဲ့အခန်းထဲကိုဝင်သွားခဲ့ကြပါတယ်သူတို့နှစ်ယောက်ကလည်းကျွန်တော်တို့ဝင်လာတာကိုမြင်တဲ့အခါမှာဥဆန်ရှာရဲ့မျက်နှာကိုအကဲခတ်ကြပြီးတဲ့နောက်ဘယ်နဲ့လဲဥဆန်ရှာဘလို့များထိမင်းချက်ပေးစရာရှိတလဲလို့မေးပါတယ်သူ့ဟာသူတတ်တည်တယ်ဆိုတော့တွေးထင်ချက်ကိုဖျက်နိုင်တဲ့အချက်ကလေးတစ်ခွက်နှစ်ခွက်ကတော့တွေးထားပါရဲ့ဒါပေမဲ့လည်းသိပြီးတော့မသေးချာလာသေးဘူးဥပဒံတေခါနီအဖြစ်ပြက်ကလေးကိုထပ်ပြီးတော့ကြားချင်ပါသေးတယ်။ဒီရပိုင်းအတော်တွင်မှာဥပဒံကနည်းနည်းစိတ်ရှုပ်နေတယ်လို့ခမရကပြောတယ်မလား။ဒါကဘာသဘောလဲဗျ။ဥပလန်ကလည်းထင်မြင်ချက်ပေးစမ်းမအောင်ဗျာ။အဖြစ်ပြက်ကတော့တိတ်ပြီးတော့မကြီးကျယ်လာပါဘူး။ဒါပေမဲ့လည်းဥဆန်ရှာကိုရံမဲကြည်ပြီးတော့ဆုံးဖြတ်ပါတော့။ကျွန်တော်သိသလောက်ပြောပြပါမယ်။လွန်ခဲ့တဲ့တစ်လလောက်ကမက်ဆိုပိုတေးမီးယားစစ်မျက်နှာပြန်လာခဲ့တဲ့ဂျမရာတင်မောင်းဆိုတဲ့လူတစ်ယောက်ဟာကုန်းတယ်လမ်းမှာဖွင့်ထားတဲ့ကျူရီယိုဟောက်ဆိုတဲ့တိုလီမိုလီဆန်ရှင်ဦးမြင့်စီမှာရွှေတစိမ့်တစ်ခုရောင်းမှုတယ်ဗျဦးတင်မောင်ရဲ့အဆိုအရတော့အိန္ဒိယပြည်မှာသူတနေရရာကနေကောက်ရခဲ့တယ်လို့ပြောတာပဲဦးမြင့်ရဲ့တိုလီမိုလီဆန်ကအနောက်တိုင်းတစ်ဝိုက်ကနယ်လှည့်လာတဲ့ခရီးသည်များစိုက်တက်တဲ့ရွှန်းထဲပပုထဲစတဲ့တိုလီမိုလီပစ္စည်းများကိုရောင်းနေဦးမြင့်ဆိုတဲ့လူကအနောက်တိုင်းသားများဟာဟိုးရုံးကသုံးဆွဲခဲ့ကြတဲ့အဟောင်းအမြင့်ပစ္စည်းများကိုတမိုးကြီးပေးပြီးတော့ဝယ်တက်တယ်ဆိုတော့သိလေတော့အတူအထွာပစ္စည်းဟောင်းဆိုရင်ဘာမဆိုသူကဝယ်ထားတာပဲငါးချက်နဲ့ဝယ်ထားတဲ့ပစ္စည်းတစ်ခုကိုကြိုက်တဲ့ဘိုးတယောက်ကတွေးသွားရင်တရာလဲရတာပဲတထောင်လဲရနိုင်တာပဲစီကတ်မရှိရောင်းရတယ်ဗျကြိုက်တဲ့လူမတွေးသေးရင်လဲသူကဒီလိုပဲဆိုင်မှာခင်းနေတာပဲဒါနဲ့အဲ့ဒီဦးမြင့်ကဂျမရာတင်မောင်ယူလာတဲ့ရွှေတစိမ့်ကို200ပေးပြီးတော့ဝယ်လိုက်တယ်ဗျရွှေချိန်အတိုင်းဆိုရင်တော့တရာလောက်ပဲတန်လိမ့်မယ်ဒါပေမဲ့သူ့ရဲ့တစိမ့်မှာပါတဲ့အခရာတွေကအင်မတန်ထူးဆန်းပြီးတော့ဟိုရှေးတုန်းကပစ္စည်းတစ်ခုပဲလို့ယူဆစရာရှိသေးတော့ရွှေဘိုးကတရားသားတမ်းပေမဲ့လည်းဦးမြင့်ကစွန်စားပြီးတော့200ပေးဝယ်လိုက်တဲ့ဦးမြင့်ကိုယ်တိုင်ကလည်းဘသူ့ရဲ့လက်ထက်ကတစိမ့်ရဲ့လို့လဲသူလည်းနားမလဲပါဘူးဒါပေမဲ့ပဒိန်လက်ရနဲ့နားမလဲတဲ့အခရာတွေကိုအားကိုးပြီးတော့အေကန်နာတော့ရှေးပိုဝေတနီယာပစ္စည်းပဲဆိုပြီးတော့မျက်စိမှိတ်ဝယ်လိုက်တာပဲတဲ့စောင်းရင်လည်းတရားပဲမြိုင်ရင်လည်းတစ်ထောင်နှစ်ထောင်လောက်ရနိုင်တယ်ဆိုတဲ့သဘောပေါက်လေဗျာလွန်ခဲ့တဲ့တနင်္ဂနွေနှစ်ပတ်လောက်ကတော့ကျွန်တော်ရဲ့ညီမောင်ဘာတန်းကလည်းရှေးဟောင်းပစ္စည်းဝါသနာပါတဲ့အတွက်ဦးမြင့်ရဲ့ဆိုင်ကိုရံဖန်ရံခါသွားကြည့်တက်တဲ့ထုံးစံအတိုင်းသူ့ရဲ့ဆိုင်ထဲကိုဝင်သွားတဲ့ဒီတော့ဦးမြင့်ကသူ့ဝယ်ထားတဲ့ရွှေတစိမ့်မောင်ဘာတန်းကိုပြရီမောင်ဘာတန်းကလည်းဒီလိုကိစ္စမျိုးမှာဦးမြင့်ထပ်ပို့ပြီးတော့နားလေလေတော့အေကန်နာရှေးပဝေတနီတော့ရွှေတစိမ့်တစ်ခုပဲဆိုပြီးတော့ဦးမြင့်ကိုအမျက်ငွေတရာပေးပါမယ်ဆိုပြီးတော့ပြောတဲ့နောက်ဆုံးမှာတော့350နဲ့ဈေးတက်ပြီးမောင်ပါတန်းကဦးမြင့်စီကနေဝယ်လိုက်ရောဆိုပါတော့ဗျာဒါနဲ့ပဲမောင်ပါတန်းကတစိကလေးကိုယူပြီးတော့အိမ်ကိုပြန်လာဖယောင်းနဲ့ဘာနဲ့ပုံနှိပ်ကြည့်ကျွန်တော်ရဲ့ညီကဒီလိုပစ္စည်းမျိုးတော့တော်တော်နားလေတဲ့ဗျာဒါနဲ့ပဲဟိုလိုဒီလိုသူတက်တဲ့နီးနဲ့စုံစမ်းကြည့်တော့သူဝယ်ခဲ့တဲ့ရွှေတစိကတခြားမဟုတ်ဘူးယို့အိန္ဒိယရာဇဝင်မှာတော့အတော်ကားလို့ခေါ်တယ်ကျွန်တော်တို့ရဲ့မြန်မာလိုတော့သီရိဓမာတောကမင်းကြီးတယ်ဗျအဲ့ဒီတစိဟာလက်စတတ်တော့သီရိဓမာတောကမင်းကြီးရဲ့တစိဖြစ်နေရ ਉ ဒါအောင်မဘာတန်းလည်းသိလိုက်တာပဲဒီတော့ဘာပြောကောင်းမလဲဗျလက်ခမောင်းခတ်ခြင်းတို့ဂျုံထိုးခြင်းတို့ဖြစ်တော့တာဗောဒါပေမဲ့မောင်ဘာတန်းကသူ့ကိုယ်သူတိတ်ပြီးတော့စိတ်မချသေးရနဲ့ဟုတ်မဟုတ်ပါလိမ့်မလားဆိုပြီးတော့ကြောက်စာဝင်စီကိုချက်ချင်းပဲပြေးသွားပြီးတော့ပြတာ ਉ ကြောက်စာဝင်ရလဲမောင်ဘာတန်းလိုပဲထင်တော့ထင်တယ်ဒါပေမဲ့သူ့ရဲ့ထင်မြင်ချက်ကိုစိတ်မချသေးရနဲ့ University ကပရော်ဖက်ဆာကြီးကြီးစီမှာသွားပြီးတော့ပြသေးတဲ့အဲ့ဒီအခါကျတော့မှအရှေ့တိုင်းရာဇဝင်မှာပါရဂူတင်ထားကြရတဲ့ပရော်ဖက်ဆာကြီးကအဲ့ဒီရွှေတစိမ့်ဟာသီရိဓမာတောကမင်းကြီးရဲ့လက်သုံးတော်ရွှေတစိမ့်ဖြစ်ကြောင်းသက်သေခံတယ်လို့ဆိုတာ ਉ ဒီအခါမှာကြောက်စာဝင်ရောပရော်ဖက်ဆာကြီးရောအင်မတန်အံ့ဩပြီးတော့အဲ့ဒီတစိမ့်ကိုဖျောင်းပုံနှိပ်ပြီးတော့ယူထားပါရစေလို့မောင်ပါတန်းစီမှာအခွင့်တောင်းကြတဲ့ဒီတော့မောင်ပါတန်းကလည်းနှစ်ယောက်စလုံးကိုခွင့်ပြုလိုက်တဲ့အပြင်အတိုင်းအထွာနဲ့အလေးချိန်တို့ပါမှတ်တမ်းတင်ထားဖို့အတွက်အခွင့်ပြုတယ်ဒီတော့တွင်မှာလဲဂျမရာတင်မောင်းဆိုတဲ့လူက
ပကန်ဆက်ဥတော်စီကနေမြေစည်းအမျိုးကောင်းနဲ့တောင်းပြီးတော့အဲ့ဒီတစ်စိတ်ကိုပုံနှိပ်ပြီးတော့ယူထားလိုက်ဘူးတဲ့။တနေ့တနိုင်တော့ဂျမရာတင်မောင်ကဈေးသုံးပြတာနဲ့အဲ့ဒီမြေစည်းတစ်စိတ်လေးကိုဦးမြင့်စီကိုပဲယူသွားပြီးတော့ဗုဒ္ဓဂါယာမျိုးအနီးအဆောက်အအုံပြည်ကြီးတစ်ခုထဲကနေကောက်ရပါတယ်ဆိုပြီးတော့15ချက်နဲ့ရောင်းမှုတယ်ထင်ပါရဲ့။ဦးမြင့်ကလည်းခက်ဆက်ဆန်းရှိတယ်ဆိုပြီးတော့တိုလီမိုလီဆိုတဲ့လူမျိုးလို့ဒီလောက်ငွေဝင်မလေးပဲနဲ့ပေးဝယ်ပြီးတော့ဒီပြင်ပစ္စည်းတွေကိုရောထည့်ထားလိုက်တဲ့အမှန်ကတော့အဲ့ဒီရွှင်စည်းတစ်စိတ်ဟာသူ့ရဲ့လက်ထဲကိုရောက်ဘူးတဲ့ရွှေတစ်စိတ်နဲ့နှိပ်ထားတယ်ဆိုတာကို तू ကသတိမထားမိဘူးတဲ့ဒီနေ့တနိုင်တော့အမေရိကန်ပြည်ကကဘာလက်ခရီးသည်တွေသူ့ရဲ့ဆိုင်ထဲကိုဝင်လာပြီးပစ္စည်းတွေကိုကြည့်တော့ရွှေတစ်စိတ်နဲ့လှိမ့်ထားတဲ့မြေဈေးတုံးကလေးကိုတွေ့သွားတဲ့သူတို့တွေရဲ့တယောက်ကအရှိတိုင်းကအဟောင်းမြင့်ပစ္စည်းတွေအကြောင်းလေ့လာလိုက်စားတဲ့ပရိုဖက်ဆာကြီးဖြစ်လေတော့ရွှေဈေးတုံးလေးကိုမြင်မြင်ချင်းပါဒီပစ္စည်းကရှီဟောင်းပစ္စည်းမဟုတ်ဘူးမကြသေးမီယာမှာလှိမ့်ထားတဲ့ရွှင်ဈေးလေးပဲဆိုတော့သိလေတော့ဒါကိုဘယ်ရရထားသလဲလို့ဦးမြင့်ကိုမေးတဲ့ဒီတော့ဦးမြင့်ကလည်းဂျမရာတင်မောင်ရဲ့လိပ်စာကိုပေးတယ်ဒီခါအမေရိကန်ပရိုဖက်ဆာကြီးကလည်းဂျမရာတင်မောင်စီကိုလိုက်သွားပြီးတော့မေးမြန်းတဲ့အခါမှာဂျမရာတင်မောင်ကလူပားတယောက်ဖြစ်လေတော့သူရောင်းလိုက်မိတဲ့ရွှေတစ်စိတ်ဟာအေကန်နာတော့အရေးကြီးတဲ့ရွှေတစ်စိတ်တစ်ခုဖြစ်ရမယ်လို့ရှင်းမိတဲ့နောက်ဆုံးမှာတော့ဂျမရာတင်မောင်ကိုပရိုဖက်ဆာကအနည်းဆုံးတော့ဒေါ်လာ3000လောက်တန်းလိုက်မယ်လို့ပြောလိုက်လိုက်ချင်းမှာဟိုက်ဆိုပြီးတော့ပက်လက်လန်သွားတာပဲတဲ့ဒီတော့မှဂျမရာတင်မောင်ရဲ့ပရိုဖက်ဆာကြီးရဲ့ဦးမြင့်ရဲ့ဆိုင်ကိုသွားချပြန်ရောဟိုရောက်တော့ဂျမရာတင်မောင်ကဦးမြင့်စီမှာရောင်းပူးတဲ့ရွှေတစိတ်ဟာဘယ်လိုရောက်တလဲလို့မေးလိုက်လိုက်ချင်းမှာပဲရွှေတစိတ်ကနေလှိမ့်ယူထားတဲ့ရွှင်ဈေးတုံးဖြစ်ကြောင်းကိုရှင်းပြတော့တဲ့အပြင်အဖိုးတန်တဲ့ရွှေတစိတ်ဖြစ်ရမယ်ဆိုတာကိုလည်းစဉ်းစားမိသွားတာဟုတ်ဗျအဲဒါကြောင့်မို့လို့ရွှေတစိတ်ဘယ်လိုရောက်သွားတယ်ဆိုတာကိုလုံးဝပြောမပြဘူးတင်တော်အောင်ပြန်ဖြေပြီးတော့ပြန်လှုပ်လိုက်တဲ့။နောက်ပြီးတော့မှဦးမြင့်ကရွှင်စေးတုံးကိုယူပြီးတော့ကြောက်စာဝင်စီကိုတွားပြပြန်ရော။ဒီတော့မှအဆက်အဆက်တွေကပေါ်ကုန်ကြတာ။ဒီအတော်အတွင်းမှာခုနကပရိုဖက်ဆာကြီးကလည်းသူနဲ့အတူလာတဲ့ကဘာလဲခရီးသည်တွေကိုရွှေတစိတ်အကြောင်းပြောပြတာ哦ဗျ။ဒီခါတင်မောတစ်စင်းလုံးမှရှိတဲ့ကဘာလဲခရီးသည်တွေကဦးမြင့်ရဲ့ဆိုင်ကိုပြုံလာကြပြီးတော့တစ်ယောက်က9000ပေးမယ်၊တစ်ယောက်က1000ပေးမယ်၊2000ပေးမယ်၊3000ပေးမယ်စသည်ဖြင့်လေလံပြစ်တယ်လို့မျိုးပြန်ပြီးတော့ပေးကြတော့တာကိုဦးမြင့်စီကနေဘာမှစကားမတဲခွဲလေတော့ပရိုဖက်ဆာကြီးရောအမေရိကန်ခရီးသည်တွေရောဦးမြင့်စီကရွှေစည်းတုံးဝယ်ယူပြီးတော့ကြောက်စာဝင်စီကိုလိုက်သွားကြရောဆိုတာကိုအဲ့ဒီကိုရောက်တော့မှတစိုက်တုံးကကျွန်တော်ရဲ့ညီမောင်ပါတန်းရဲ့လက်ထဲကိုရောက်သွားကြောင်းသိကြရမှာကျွန်တော်ရဲ့ညီနောက်ကနေတပြုံကြီးစုလိုက်ကြရောဆိုတာကိုမောင်ပါတန်းကျွန်တော်ရဲ့အလုပ်တိုက်ကိုလိုက်စားပေးထားလေတော့လာလိုက်ကြတဲ့စားရီကျင်းနန်းနေဆိုတာလေတောက်တောက်ကိုလဲပဲဖြစ်ရပုံအောင်တော့ဒီလိုပါဗျာဂျမရာတင်မောင်ကလည်းဦးမြင့်ကသူ့ရဲ့ပစ္စည်းကိုလိမ်ယူပါတယ်ဆိုပြီးတော့တန်ရတန်ဖိုးပေးရင်ပေးမပေးရင်သူ့ရဲ့တစိတ်ကိုပြန်အပ်ဖို့အတွက်တောင်းတဲ့ဦးမြင့်ကလည်းမောင်ပါတန်းကိုဒီအတိုင်းပဲဆွဆွဲပြီးတော့တစိတ်ကိုပြန်တောင်းပြန်တဲ့ဒီတော့မောင်ပါတန်းကလည်းဟိုကပြန်တောင်းဒီကပြန်တောင်းအမေရိကန်ခရီးသည်တွေကလည်းဒေါ်လာတွေအတင်းပဲပုံပေးနဲ့ဘယ်လိုလုပ်ရမှန်းမသိပဲနဲ့စိတ်ရှုပ်နေတဲ့လူများတော်တော်ခက်တယ်ဗျာ။ရောင်းမိသားပစ္စည်းမှန်ပါရဲ့နဲ့ခလေးမဟုတ်ပါမဟုတ်အဖိုးတန်နေဆိုတာနဲ့ပဲပြန်တောင်းဝင်တာကိုတော်တော်အံ့ဩရတယ်။ကျွန်တော်ရဲ့ညီမပါတန်းကလည်းစိတ်မချမ်းမသာဖြစ်နေတာတခုကတော့ဒီရွှေတစိတ်ကိုရှေးဦးစွာတွေ့လာခဲ့တဲ့ဂျမရာတင်မောင်ဆိုတဲ့လူဟာခြေထောက်ကလည်းမတန်မဆွမ်းဖြစ်လေတော့သူ့ရဲ့ပေါ်မှာနည်းနည်းတော့အားနာတယ်လို့ဖြစ်နေတယ်။ကျူရီယိုဟောက်စ်ကဦးမြင့်ဆိုတဲ့လူကတော့သူ့ဝယ်ထားတဲ့တံမိုးထက်ထိုက်သိမ်းသလောက်အမျက်ခပေးပြီးဖြစ်လေတော့သူ့တော့ဒီလောက်ထိအားမနာဘူးတဲ့တကယ်ဆိုရင်ဦးမြင့်ကတော့ဒီလိုမျိုးရှင်းအောင်ပစ္စည်းတွေကိုအယောင်းဝယ်လုပ်နေတဲ့လူဖြစ်လေတော့သူအားလို့သူခံရတာကိုမောင်ပါတန်းကတနာဖို့အစီအစဉ်မရှိပါဘူးမူလပိုင်ရှင်ဦးတင်မောင်တော့သူ့ခမညာမှာနစ်နာတယ်ဆိုပြီးတော့စိတ်မကောင်းလာဘူးတဲ့ဒီတော့အတွက်မှာအမေရိကန်ကဘာလဲခရီးသည်တွေကစာရောဂျင်းနန်ရောလူရောခဏခဏနားပူလေတော့မောင်ပါတန်းကလည်းစိတ်ရှုပ်လာတယ်တဲ့သူနေတဲ့အိမ်ကိုပြောမထားပဲနဲ့ကျွန်တော်ရဲ့အလုပ်တိုက်ကိုလိပ်စာပေးထားလို့တော့အလုပ်တိုက်ကိုကြီးပဲလာကြတယ်ဗျာနေစမ်းပါအောင်ဗျာဥပါဒံအဲ့ဒီရွှေတစိတ်ကိုဘယ်လိုလုပ်ဖို့အတွက်အကျံစီရှိတဲ့လဲဒီအကြောင်းကိုတော့ကျွန်တော်ကိုလည်းဖွင့်ပြီးတော့မတိုင်မင်းတဲ့အခါကျွန်တော်လည်းမသိရဘူးဗျ तू ကကျွန်တော်ကိုဘယ်လိုပြောတယ်လဲဆိုရင်တော့အဲ့ဒီအမေရိကန်တထဲတွေကိုတရက်လောက်ချိန်ပြီးတော့တွေ့ရအောင်ကျွန်တော်ရဲ့အလုပ်တိုက်ကိုတရက်လောက်ငားပါတယ်ဗျဒီလိုမျိုးစီမံထားတာ3ရက်လောက်ရှိပြီသူချိန်တဲ့အတိုင်းပဲရောက်လာလိုက်တဲ့လူတွေရှုပ်ပွေသွားတာပဲခမညာဘလို့လူတွေရဲ့တော့မပြောတတ်ပါဘူးလူတောက်ပေါ်တွေထင်ပါရဲ့အုတ်ထုတ်မှမသိကိုထီးမှမသိ
တွေ့ကြရဆွဲပြီးပြန်သွားတဲ့လူစားတွေထဲမှာဗျာ။အလိုခမရဲ့ပစ္စည်းတွေကနေဘာများမှားယူသွားကြလို့လဲ။မှားတာတော့မပြောပါနဲ့တော့ခမရ။ကျွန်တော်ရဲ့အဖေကင်မှုလို့အင်မတန်အမျက်တနှိုးထားတဲ့ကျိန်ထုပ်တစ်ချောင်းပါသွားတယ်ဗျ။ဒုတ်ချင်းပဲမှားတာလားဗျာ။ဒါမှမဟုတ်တမင်များယူသွားရလား။တမင်ယူလာတော့ဟုတ်မယ်လို့မထင်ပါဘူးဗျာ။မှားသွားရတဲ့တူပါရဲ့။ဒါပေမဲ့လည်းမှားစရာတော့အကြောင်းရှိတယ်။သူထားပြစ်ခဲ့တဲ့တော့လည်းကျွန်တော်ရဲ့အဖေတုံးနဲ့တပုံစံနဲ့ပဲခမရကျွန်တော်ကိုယ်တိုင်တော့မှရုပ်တရက်သတိမထားမိဘူး။ခိုင်ကြည့်လိုက်တော့မှလက်ထဲမှာအတွေ့အမျိုးဖြစ်နေလို့ဒုတ်ချဲမတာကိုသိရတယ်။သူထားခဲ့တဲ့တော့ကနည်းနည်းများတိုးလို့လားဒီလိုလည်းမဟုတ်ဘူးဗျာလုံးပတ်နဲ့အလျားကတော့အတူတူပဲဒါပေမဲ့ကျွန်တော်ကတသက်လုံးဒုတ်ကိုဘယ်ဘက်ကခိုင်တက်လို့တော့ကျွန်တော်ရဲ့ဒုတ်ဟာဘယ်ဘက်လက်နဲ့တွေ့မှအတွေ့ကောင်းတဲ့သဘာဝဖြစ်နေသလားတော့မပြောတတ်ပါဘူး။ခိုင်ပြဦးဆန်ရှာကြည့်အောင်လို့ဒုတ်ကိုကျွန်တော်ယူပြအောင်မယ်လို့ပြောကဦးပါလန်းလည်းအခန်းပြုံထွက်သွားပြီးတော့များမကြမီအတွင်းစင်စွယ်လက်ကင်နဲ့ငွေကွက်ထားတဲ့ကျိန်တုတစ်ချောင်းနဲ့ပြန်ပြီးတော့ဝင်လာပါလေဦးဆန်ရှာကလည်းအဲ့ဒီကျိန်တုကိုယူပြီးတော့စိတ်ဝင်စားတဲ့အမူအရာနဲ့အသေးချာကင်တွေကြည့်ရှုပါလေဦးပါလန်းရဲ့ကျိန်တုပျောက်ခြင်းကိစ္စမှာအသေးအဖွဲမျှတာဖြစ်ပါလျက်နဲ့အဖဲကြောင့်ဦးဆန်ရှာကဒီလောက်ထိအသေးချာကြည့်နေရသလဲဆိုတာကိုတော့ကျွန်တော်ကနားမလည်နိုင်အောင်ရှိနေပါလေဦးဆန်ရှာကကျိန်ထုပ်ကိုလက်ကင်ကို၎င်း၊ငွေကိုကို၎င်း၊ဒုတ်ဖျားမတန်ခွေးကို၎င်း၊ကင်တွေကြည့်ရှုနေလေရာအထူးသဖြင့်တော့ဒုတ်ဖျားမတန်ခွေးကိုဂရုစိုက်ကြည့်ရှုပါလေဒီအခါဘေးနာဥပကျော်ကခမားထုပ်ပျောက်တာတော့မပူနေတော့ဥပလန်ကြီးဦးဆန်ရှာလုပ်ပေးရင်တော့ခမားရဲ့ထုပ်ကိုပြန်ရတော့မယ်ဆိုပြီးတော့တယောတဲ့သဘောမျိုးနဲ့ပြောလိုက်ပါလေဦးဆန်ရှာလည်းထုပ်ကိုဥပလန်ထံကိုပြန်ပေးပြီးရဲ့နောက်ဒါကတော့တိတ်မခဲရင်ပါဗျာဟိုတနေ့ကဘသူပဲဝါရီလာကြတယ်ဆိုတာကိုစင်ရင်ပြနိုင်ရင်တော့ဖြင့်ဖြစ်နိုင်တော့ပါလေကျွန်တော်ရဲ့ညီမပါတန်းတော်တော်စိစက်တယ်လူဗျသူ့ရဲ့ဒါယာရီထဲမှာရေးပြီးတော့မှတ်ထားမလားမသိဘူးကျွန်တော်ကြည့်လိုက်ပါဦးမယ်ကျွန်တော်မှတ်မိတဲ့လောက်ပြောရမှာတော့ဖြင့်ဦးတင်မောင်နဲ့ဦးမြင့်မစ္စတာဘာမင်းနောက်ပြီးတော့ဒီပြင်၄-၅ယောက်ရှိသေးတယ်ဒါထက်တော့ခုနအကြောင်းဆက်ပြီးတော့ပြောရအောင်မယ်အဲ့ဒီလူတွေနဲ့တွေ့တော့ကမောင်ပါတန်းကဘာပြောလိုက်တယ်တော့မသိဘူးဘလို့စိတ်ကူးရှိတယ်လဲဆိုတာကိုလည်းမသိဘူးဒါပေမဲ့သူ့ရဲ့မှတ်တမ်းထဲမှာရေးထားတာကဘာပါလိမ့်ဗျာကျွန်တော်ရှာကြည့်ဦးမယ်လို့ပြောပြီးတော့ဥပလန်းလည်းစာအုပ်ကိုဖွင့်မလို့တဲ့အခါမှာနေပါဦးဗျာဒါထက်တော့အဲ့ဒီရွှေတစိတ်ဆိုတာကဘယ်မှာလဲဗျဟိုကမိခင်တက်တာထဲမှာပါပဲဗျာစင်စစ်တော့ဒီလောက်အထိအဖိုးတမ်းမှန်သိရင်အိမ်မှာတော့မထားထိုက်ပါဘူးဘယ်မှာသွားပြီးတော့အထားရင်ကောက်ပါပဲမိခင်တက်တာထဲမှာရှိတယ်ဆိုတာကတော့သေးချပါရဲ့နော်အောင်မလေးဗျာဒါကိုလည်းမပြောနိုင်သေးဘူးဗျကျွန်တော်လည်းမမြင်ရသေးဘူးသေချာအောင်ကြည့်ကြအောင်ပါထင်တယ်ကဲလာကြဗျာလို့ဆိုပြီးတော့ဥပလန်းလည်းထိုင်ရမထကမိခင်တက်တာထားတဲ့အခန်းကိုသွားလိုက်ရကျွန်တော်တို့လည်းနောက်ကနေလိုက်ပါခင်ကြရပါလိမ့်ဒီနောက်ဥပလန်းကတော့ဟာသူ့ရဲ့အိတ်ထဲမှာရှိမယ်ထင်တယ်ဗျလို့ပြောပြီးတော့အလောင်းရဲ့အနီးကိုချင်းကပ်ကဖုံးထားတဲ့ပိတ်ဖြူကိုလှက်ပြီးအလောင်းရဲ့အင်ဂျီများကိုနှိုက်ကြည့်ပါလိမ့်နောက်ဆုံးမှာတော့တော်တွဲကလေးတစ်ခုကိုတွေ့ရနဲ့ဥပါလန်းလည်းနှိုက်ယူလာခဲ့ပြီးမိခင်တက်တာကိုချင်းကက်ကတော့နဲ့ဖွင့်ပါလေတော်ပါသေးရဲ့ဗျာဥဆန်ရှာမေးလိုက်တာကျွန်တော်ဖြင့်လန့်သွားပါပဲဟောဒီအထုပ်ပါပဲဗျာဖွင့်ကြည့်ခြင်းသေးလားလို့မေးကစက်ကူနဲ့ပတ်ပြီးတော့ကြိုးချီထားတဲ့အထုပ်ငယ်တစ်ခုကိုကျွန်တော်တို့ကိုပြလိုက်ရာစက်ကူပေါ်မှာတော့သီရိဓမာတော့ကမင်းကြီးတစိတ်တော်ဆိုတဲ့စလုံးများကိုအင်္ဂလိပ်ဘာသာနဲ့ရေးမှတ်ထားတွေ့ရပါလေဒီကဥဆန်ရှာကြည့်ချင်ပြီလားဗျာဖွင့်ပြစမ်းမအောင်လို့ပြောတာကြောင့်ဥပလန်လည်းခြိထားတဲ့ကြိုးဖြတ်ပြီးပတ်ထားတဲ့စက်ကူများကိုဖြည့်တဲ့အခါမှာချက်တစ်တာလေးတစ်လုံးထွက်လာလေရာအတွင်းထဲမှာတော့စက်ကူနဲ့ပတ်ထားတဲ့ခက်ချစ်ချစ်ရှိတဲ့ဝတ္ထုပစ္စည်းတစ်ခုကိုတွေ့ရပါတယ်ဥပလန်လည်းစက်ကူကိုဖြည့်လိုက်တဲ့အခါမှာလုံးလုံးရှည်ရှည်ရှိတဲ့ရွှေချောင်းလေးတစ်ခုထွက်လာပြီးအပေါ်ရံမှာအခက်ရံများရေထွင်းလာတာကိုတွေ့ရပါတယ်အလျားနှက်လက်မှာကွယ်အချင်းတလမခန့်ရှိပြီးတော့အလဲမထုတ်ချင်းပေါက်ထားတဲ့အပေါက်ငယ်တစ်ခုပါရှိပါရည်။အောင်မဲပတ်ထားတဲ့စက်ကူမှလည်းသူ့ရဲ့အလေးချိန်နဲ့အတိုင်းထွားကိုရေးမှတ်ထားတယ်ဗျ။ဒီစက်ကူကိုလွှတ်ပြလို့မဖြစ်ဘူးလို့ပြောကဥပလန်းလည်းရွှေချောင်းကလေးကိုဥဆန်ရှာရဲ့လက်ထဲကိုအပ်လိုက်ရာဥဆန်ရှာကလည်းတရိုတသေးကင်တွေကြည့်ရှုပါရည်။သူ့ရဲ့မျက်နှာထားမှလည်းအလွန်လေးစားတဲ့လက္ခဏာနဲ့အိန္ဒြေကြီးစွာရှိနေပါရည်။စင်စစ်တော့ပစ္စည်းကလေးဟာတေးတေးကွေ့ကွေ့ရှိပေမဲ့
ลุงเอ๋ยเนี่ยป้องนักทางจอการุงะกับพ่อจอจ้าเร่ปวดตาบาดตาตาหน้าบิวไม่ได้ไปพิสิพิจารณาอุตส่าห์ชาติมากะฉันเอาลูกซูมาเลยอะไรวัตถุพิสิกเลี้ยวมาลีสาวเอ็มนี่นายเอาชีเดียจ้าบารีตีรีดมาต่อการเมื่อส่วนปวดตาบาดตาเมียมาลุงมีรอยใส่เทมาไอ้นี่อาบีมาไม่ได้บาลุตบอมท้าเวเมียมาบีพ่อไม่ได้บาเกิดอยู่ซานี่เรียบีเชื่อเรื่องเชื่อตาวเลยเราเชื่อกันเชื่อตาวเลยเราด้วยทายาทกับเช่นนี่เลยลูกท้ายหน่วยนับยามาพิสูจน์เลยเช
လူမြန်မာလူမျိုးတယောက်ကမလေးစားဘဲနဲ့နေနိုင်မဲလို့မထင်ပါဘူး။ဦးဆန်ရှားကလည်းအိတ်ထဲမှာမှန်ဘလူးကလေးကိုထုတ်ပြီးတော့အဲ့ဒီတစိမ့်မှာရေထွေးထားတဲ့အခရာများကိုအသေးချာကြည့်ရှုလို့များမကထိတ်တစ်ဖက်တစ်ချက်မှာထွင်းပေါက်ထားတဲ့အပေါက်ငယ်အတွင်းထဲကိုတောင်ချောင်းပြီးတော့ကြည့်ပါလေ။အတိုင်းထွာများကိုရေးမှတ်ထားတဲ့စာရွက်ကိုလှမ်းကြည့်ပြီးတော့အတိုင်းယူထားတဲ့ပုံကထိတ်ဝတစ်ဖက်ထဲကိုယူထားရန်ရှိတယ်။တိုင်းထွာတဲ့လူကဟိုဘက်ထိတ်ဝနဲ့ဒီဘက်ထိတ်ဝအတူတူပဲလို့ယူဆရန်ရှိတယ်။တကယ်တမ်းကတော့မတူဘူးဗျ။တစ်ဖက်ထိတ်ကဟိုတစ်ဖက်ထိတ်ထက်နည်းနည်းကလေးပိုပြီးတော့တုတ်တယ်။မြင်ကြရလားလို့ပြောဆိုကဦးဆန်ရှာလေပေတံတစ်ချောင်းကိုတောင်းယူပြီးတော့ထိတ်ဝနှစ်ဖက်ကိုတိုင်းကြည့်ရမှာ။သူပြောတဲ့အတိုင်းပဲတစ်ဖက်ကြီးတစ်ဖက်ငယ်ရှိတာကိုတွေ့ကြရတဲ့အပြင်ခြားနာခြင်းကတလက်မရဲ့ရှစ်ပုံတစ်ပုံခံပြားရှိတာကိုမြင်ကြရပါလေ။တိတ်ကိုမျက်စိစူးတဲ့လူများကျွန်တော်တို့တော့ဖြင့်အတူတူပဲမှတ်တာ။ဒါပေမဲ့ထိတ်ဝတစ်ဖက်နဲ့တစ်ဖက်နည်းနည်းလေးကွာခြားနေရကကျွန်တော်တို့အဖို့တော့အရေးကြီးတယ်မထင်ပါဘူးဗျာဒီလိုလည်းမဟုတ်သေးဘူးဗျအတိုင်းထွာယူရဆိုရင်အတိအကျမှန်မှန်ကန်ကန်ယူမှစိတ်ချရတာလို့ပြောပါတယ်ကျွန်တော်တို့အားလုံးလည်းရွှေချောင်းကလေးကိုတလဲစီကင်တွေကြည့်ရှုကြပြီးရနောက်ဥပါလန်ကမူလာအတိုင်းပြန်ထုတ်ပြီးတော့မိခင်တစ်တာထဲမှာထဲကအခြားအခန်းတစ်ခန်းစီတို့ကျွန်တော်တို့အားလုံးထွက်လာခဲ့ကြပါတယ်ဘယ်နဲ့လဲဦးဆန်ရှာအသက်အာမခံကိစ္စနဲ့ပတ်သက်လို့ခမရဘဲနဲ့သဘောရတယ်လေဗျအလောင်းထုံးစံအတိုင်းရင်ခွဲရုံပို့ပြီးတော့ဆရာဝန်ထွက်ချက်ကိုယူမှထင်တယ်ကဲကျုပ်တို့ပြန်လိုက်ပါဦးမယ်ခမရတို့မှလည်းအလုပ်တွေများနေရဲ့ထင်ပါရဲ့သိတဲ့အတိုင်းပေါ့ဗျာကျွန်တော်တို့လိုက်မပို့နိုင်တာတော့အားတော့နာပါရဲ့ခမရကလည်းလမ်းသိတာပဲလို့ပြောပါတယ်ဦးဆန်ရှားကလည်းဥပလန်လက်ဖက်ရည်တိုက်ပြရစေဆိုတာကိုညှင်းပယ်ပြီးတော့အိမ်ရှင်များနဲ့နှုတ်ဆက်ပြီးရနောက်အချီနဲ့ဖျောင်းနိုင်လေးငါးထုပ်ကိုတောင်းကကျွန်တော်နဲ့အတူလမ်းလျှောက်လာပါလေဒီနောက်ကျွန်တော်ကဒီအမှုကတော့ဖြင့်တဲပြီးတော့စိတ်ကျေနပ်စရာမရှိပါဘူးဗျာဒါပေမဲ့အခါတိုင်းအခါတိုင်းလဲကျေနပ်စရာတော့ဖြစ်နိုင်ဦးလေဒီတော့လဲမစိုးလာပါဘူးကိုသိန်းမောင်ရဲ့ကဲဒါထက်တော့ကျုပ်တို့မှအလုပ်ရှိသေးတယ်ကျုပ်တို့တွေ့ခဲ့တဲ့ခြေရာတွေကိုပုံစံယူကြရလိမ့်မယ်တခါတလေမှမထင်မှတ်တဲ့နေရာကနေပြီးတော့အရေးကြီးရာကြီးထွက်လာတတ်တယ်ဗျာဦးဆန်ရှာခမရရဲ့ဖျောင်းနိုင်ထုတ်တွေကဘာများလုပ်ဖို့လဲခြေရပုံစံယူမလို့လေဗျာခါတိုင်းကြတော့ခမရကတိုင်းယုံထွားယုံနေပြီးတာပဲဒီတစ်ခါကြတော့ပုံစံချပြီးတော့ယူအောင်မလားဒီအမှုကတော့ခြေရရောထုတ်ရောပုံစံချယူမှဖြစ်လိမ့်မယ်ကိုသိမ်းမောင်ရဲ့ဘာကြောင့်များလဲဗျဒါတော့မမေးပါနဲ့ဦးလေကြုတ်ဟာကြုတ်တော့မှထင်ချင်းနဲ့လောက်ရအောင်ရှိသေးတယ်ဒီလိုပြောပြီးတော့ကျွန်တော်တို့လျှောက်လာကြတဲ့လမ်းကလေးမှာတောဆက်လေးတစ်ခုကိုဖျက်ဆန်းသွားတာကြောင့်ခရီးသွားလာသူနေပါပြီခြေရများမှလည်းရခင်အတိုင်းကွင်းကွင်းကွက်ကွက်ကျန်ရှိနေပါလေခြေရများနဲ့ထုတ်ရများထင်ရှားစွာတွေ့မြင်နိုင်တဲ့နေရာကိုရောက်တဲ့အခါမှာဦးဆန်ရှားကလည်းဖျောင်းနိုင်တထုပ်ကိုအထုပ်လိုက်မိညိပြီးတော့အခြားတထုပ်ကိုမီးတောက်ပေါ်မှာမြိုက်ပေးတဲ့အခါဖျောင်းရည်များလည်းခြေရကွက်ထဲကိုစီးကျကြပါလေပြည့်ရတဲ့ဒီပိုင်းနဲ့အခြားခြေရကွက်ကိုထုံဒီအတိုင်းပြုတ်လုပြန်ပါလေခြေရနှစ်စုံလုံးမှာပုံစံများကိုယူပြီးရနောက်ဦးဆန်ရှာလဲအချီတပင်ကိုထုတ်ကတရေဖနက်နှစ်ဘေးမှာရှိတဲ့ဒုတ်ရနှစ်ခုပေါ်မှာတန်တန်ထားပြီးရနောက်ဒုတ်ရတွေကိုဖျောင်းရည်လောင်းထည့်လိုက်ရနောက်ဆုံးမှာတော့ဒုတ်ရနှစ်ခုတို့ရဲ့အတိုင်းထောင်နဲ့တကွဖျောင်းတုံးကလေးနှစ်ခုရပြီးကြိုးတန်းလန်းနဲ့ဆက်သွယ်လျက်ရှိပါတယ်ဦးဆန်ရှာဒီအချီမြင်ရဗာများလို့ပို့လဲဗျဒုတ်ရတစ်ခုနဲ့တစ်ခုအကွာဝေးကိုသိချင်လို့ပဲမလားမဟုတ်သေးဘူးဗျဒီလူဟာဘယ်ဘက်ကိုမျက်နှာလှည့်ပြီးတော့ရှောက်တယ်ဆိုတာကိုသိရအောင်လို့သူ့တို့ရဲ့အရှိပိုင်းကိုလည်းခွဲခြားသိရအောင်လို့ပုံစံယူခဲ့ရခြင်းဖြစ်တယ်လို့ပြောပါတယ်ကျွန်တော်ကတော့ဦးဆန်ရှာရဲ့စကားအသေးပဲကိုကောင်းစွာနားမလည်တဲ့အပြင်ဘယ်နေရာမှာဘလို့အတိုင်းထွားကိုအသုံးချပါမလဲဆိုပြီးတော့မစင်းစားတက်အောင်ရှိနေပါတယ်ကျွန်တော်ကမိကိုများထုတ်ပေးမယ်လဲဦးဆန်ရှာရှင်းလင်းအောင်မဖြစ်ဆိုပဲနဲ့ကြောက်ထင်တဲ့အတိုင်းမှန်တဲ့အခါကျရင်တော့ရှင်းပြမယ်ပေါ့ဗျာနေစမ်းမအောင်လို့ဆိုတာကြောင့်ဆက်ပြီးတော့မမေးဝင်တော့ပဲဘူတာယုံဘက်ကိုလျှောက်လာခဲ့ကြပါလေ။ရန်ကုန်သို့ပြန်ရောက်တဲ့အခါမှာဦးဆန်ရှာလဲတ
တစီတစီကိုခေါ်ပြီးတော့ပလိမင်းကြီးရောင်းသွားပါလေ။ကဲကိုသိမ့်ပါခမရကတော့ပြန်နေပြီတော့စုံထောက်အင်စပက်တော်ကိုုံးဖေနဲ့တွေ့ချင်းသေးတယ်။ခမရအိမ်ရာပဲစောင့်နေကျုပ်လာခဲ့ပါမယ်လို့ပြောပြီးတော့လွှတ်လိုက်တာကြောင့်ကျွန်တော်လည်းနေအိမ်ကိုပြန်လာနေရပါလေ။တနာကြီးခန့်ကြတဲ့အခါမှာဦးဆန်ရှာပြန်ရောက်လာပြီးတော့ကိုသိမ့်မောင်ကြီးကျုပ်တို့ရဲ့အမှုအဖြစ်အခုထိအတွေးအဆလောက်ပဲရှိသေးတယ်။လက်စုပ်လက်ကင်ရဲလို့အသေးချာကြီးပြနိုင်တာတခုမှမရှိဘူး။ဒါပေမဲ့မနှက်ဖြံမနှက်တော့ကျုံနဲ့တစ်ခေါက်လောက်လိုက်ခဲ့ပြုံတော့ဗျာဒီတစ်ခေါက်မှာတော့ဖြင့်ဘူးဖယုံကွဲကောင်းပါရဲ့လို့ခေါ်ပါလေခမ ्या ခေါ်ရင်တော့ကျွန်တော်ကငင်းတယ်လို့မရှိပါဘူးဗျာလိုက်ဖို့အဆင်သင့်ပါပဲဦးဆန်ရှာလို့ပြန်ပြောလိုက်ပါလေနောက်တနေ့မနှက်မှာတော့ကျွန်တော်နဲ့ဦးဆန်ရှာတို့တက်စီတစီနဲ့ထွက်လာခဲ့ကြပြီစုံထောင်ရုံးမှာခက်တမြရက်ကဦးဆန်ရှာဝင်သွားပြီးတော့တဖန်ထွက်လာပြန်ပါလေဒီနောက်ကုံသွယ်လမ်းဘက်ကိုဆက်လက်မောင်းနှင်သွားကြပြီကုန်တယ်လမ်းနဲ့လွတ်လန်းတောင်းကိုရောက်တဲ့အခါမှာတက်စီဘောကနေစီးပြီးတော့အခါချင်းငွေပေးကလွတ်လိုက်ကြပါလေ။ထိုမှတဖန်အရှိတ်ဘက်ကိုရှောက်သွားပြီးတော့နှစ်လမ်းကျော်မိတဲ့အခါလမ်းပေးနားမှာရက်လျက်ရှိတဲ့စီတင်ကားကြီးတစ်စီးကိုကျော်ခဲ့ပြီးတဲ့နောက်မနီမိုးဝေးမှာရက်လျက်ရှိတဲ့အင်စပက်တော်ကိုုံးဖေနဲ့တွေ့ကြပြီးဦးဆန်ရှာနဲ့ကိုုံးဖေတို့စကားအနှင်းငယ်ပြောကြပါလေ။မနီမိုးဝေးမှာတော့ကိုုံးဖေရဲ့တပည့်နှစ်ယောက်ရက်လျက်စောင့်နေရကိုလည်းကျွန်တော်ကသတိပြုမိပါလေ။မကြမီမှာလက်ဆွဲတေးအိတ်တလုံးကိုဆွဲပြီးတော့အခြားလက်တစ်ဖက်မှာဒုကောက်တစ်ချောင်းကိုကန်ကခတ်တုတ်တုတ်လျှောက်လာတဲ့လူတစ်ယောက်ကိုတွေ့မြင်ကြရလေရာအဲဒီလူကခါးနာတဲ့လက္ခဏာနဲ့ဒုကိုအားပြုပြီးတော့လမ်းလျှောက်တဲ့အပြင်သူ့ရဲ့ဂျိန်ထုံးမှာလည်းဥပါလံပြလိုက်တဲ့ဂျိန်ထုံးနဲ့တမျိုးတစားတဲ့ဖြစ်တာကြောင့်ကျွန်တော်ကဂယုစိုက်ပြီးတော့ကြည့်မိပါရီဦးဆန်ရှာနဲ့ကိုုံးဖေတော်လည်းထိုသူကိုပဲစောင့်နေကြတဲ့လက္ခဏာနဲ့သူ့ရဲ့အနောက်ကနေလိုက်သွားကြလေရာလမ်းတစ်ဘေးမှာရပ်ထားတဲ့စီတင်ကားကြီးကလည်းကျွန်တော်တို့ရဲ့အနောက်မှာတဖြည်းဖြည်းမောင်းပြီးတော့လိုက်လာပါလေ။သုံးလမ်းမြောက်သွားမိတဲ့အခါတရေအိတ်နဲ့လူကတက်စီတစီးကိုခေါ်ပြီးတော့တက်သွားပါလေ။ကိုုံးဖေကလည်းအနောက်ကတဖြည်းဖြည်းလိုက်လာတဲ့စီရင်ကားကြီးကိုလက်ရက်ခေါ်ပြီးရနောက်ကျွန်တော်တို့လူစုနဲ့တကွကိုုံးဖေရဲ့တပည့်နှစ်ယောက်ပါကားကြီးပေါ်မှာဝင်ထိုင်ကြပါလေ။ကိုုံးဖေကဒရိုင်ဘာကိုရှေ့မှာရှိတဲ့တက်စီကိုမျက်ခြေမပြအောင်လိုက်ဖို့အတွက်မှားထားတာကြောင့်ဒရိုင်ဘာကလည်းတလန်းကြော်များလောက်ခက်ခွက်ခွာထားပြီးတော့လိုက်လေရာကျွန်တော်တို့ကမီလူမတက်ချင်းကပ်ပြီးတော့တခါတရံမှာလည်းအနှဲငယ်ကွာလှမ်းသွားပါလေလူစီကားတဲ့ဇူးလီဖရားလန်တစ်လျှောက်မှာတက်စီနောက်မှလိုက်သွားကြပြီးတော့ကော်မရှင်နာလန်းကိုချိုးကာကတ်ချီတခါခွာချီတလဲနဲ့လိုက်သွားကြပါလေလမ်းမတော်ကိုရောက်တဲ့အခါချိုးပြီးတော့မြို့မကျောင်းရှိမှဖြတ်သွားကာနောက်ဆုံးမှာတော့မင်းတိုမင်းရှင်ဟိုတယ်ရှိကိုရောက်သွားကြလေရာတက်စီကလည်းဝင်းပေါက်မှအတွင်းထဲကိုမောင်းဝင်သွားတာကြောင့်ကိုုံးဖေလည်းတခါဝါမှကားရပြီးတော့စောင့်နေဖို့မှာထားပြီးဟိုတယ်ထဲကိုဝင်လာကြပါလေတရေအိတ်နဲ့လူကတစ်ဖက်ပေါက်ကနေဝင်ပြီးကျွန်တော်တို့လူစုကလည်းအခြားတစ်ပေါက်ကနေဝင်သွားကြလေရာအတွင်းထဲကိုရောက်တဲ့အခါမှာတော့အဲ့ဒီလူကရှေခန်းမှာထိုင်နေရှိတဲ့ပရိသတ်များအနက်သဘေနီနီအရမျက်မျက်နဲ့မိကိုရောင်ဝတ်စုံဝတ်ထားတဲ့ဘိုးတယောက်နဲ့မျက်လုံးချင်းစုံမိကြပြီးသဘေနီတဲ့ဘိုးကတရေအိတ်နဲ့လူအနီးကိုထလာပါလေဒီအချိန်မှာပဲကိုုံးဖေကတရေအိတ်နဲ့လူကိုလက်မောင်းတုပ်ပြီးတော့ကျူရီယိုဟောက်စ်ကဦးမြင့်မှတ်တယ်ကျွန်တော်ကစုံထောက်အရာရှိပါပဲလို့ပြောလိုက်တာနဲ့တပြိုင်နက်တဖက်လူမှမျက်နှာမှာသွေးမရှိတော့ပဲဖြူဖက်ဖြူရော်ဖြစ်သွားပါလေဒီခါမှာကိုုံးဖေကခမည်းကိုင်နာရီတို့ကခမည်းရဲ့ပစ္စည်းမဟုတ်ဘူးထင်တယ်လို့ပြောလိုက်ရာဦးမြင့်လည်းစိတ်သက်သာရာရောက်သွားတဲ့လက္ခဏာနဲ့ဩဟုတ်ရလားကျွန်တော်လည်းဒုတ်ချင်းမာရီလို့ထင်နေရပါပဲဗျာဥစ္စာရှင်ရှိရင်ကျွန်တော်ကပြန်ပေးဖို့အသင့်ပါပဲရောပါဗျာလို့ဆိုကဒုတ်ကိုလှမ်းပေးလိုက်ပါလေကိုုံးဖေကလည်းချိန်ထုတ်ကိုလှမ်းယူပြီးတော့ဦးဆန်ရှာရဲ့လက်ကိုကမ်းလိုက်ကဒီထုတ်ပဲလားလို့မေးတော့ဦးဆန်ရှာလည်းထုတ်ကိုလှမ်းယူပြီးတော့အဖျားမှာစွတ်ထားတဲ့တန်ခွေးကိုအသေးချာကြည့်ရှုပြီးရနောက်အိတ်ထဲမှာပါလာတဲ့ဖျောင်းပုံစံနဲ့နှိုင်းရှင်ပြီးတော့ကြည့်ပါလေဒီအတော်တွင်ဦးမြင့်မှလည်းအနေရခက်တဲ့လက္ခဏာနဲ့ရက်နေရမှဒီလောက်ထိအသေးချာကြီးလုံးမနေပါနဲ့ဗျာကျွန်တော်ကလည်းမငင်းပါဘူးခမရဲ့ထုတ်ဆိုရင်လည်းပြန်ပေးမလို့ပါပဲလို့ပြောတဲ့အခါကိုုံးဖေကဒုက္ခတော့ဟုတ်ပါပြီဗျာ။ဒါပေမဲ့ခမည်းနဲ့စကားပြောစရာနည်းနည်းရှိပါသေးတယ်လို့ပြောလိုက်ပါရီ။ဒီအချိန်မှာကိုုံးဖေရဲ့တပည့်နှစ်ယောက်ကလည်းဟိုတယ်မန်နေဂျာကိုခေါ်လာကြတာကြောင့်ကိုုံးဖေကအရေးကြီးတဲ့အစိုးရကိစ္စတစ်ခုနဲ့စကားပြောဖို့ရှိရာကြောင့်အခန်းလိုတစ်ခုပေးဖို့အတွက်တောင်းတဲ့အခါမန်နေဂျာကလည်းဘွိုင်းတယောက်ကိုခေါ်ယူပြီးတော့အခန်းလိုတစ်ခန်းကိုလိုက်ပြပါရီ။ဒီအချိန်မှာသဘေနီနဲ့ဘိုးကဦးမြင့်ရဲ့အနီးကိုချင်းကပ်ပြီးခမည်းလိုက်ချင်းလိုက်သွားကျုပ်ရဲ့တရေအိတ်ကိုတော့ကျုပ်ကိုပေးခဲ့ပါလို့လှမ်းပြီးတော့တောင်းတဲ့အခါကိုုံးဖေကလည်းတီးခတ်ပါမစ္စတာခမည်းရဲ့တရေအိတ်ဆိုရင်တော့က
ขมย้าบาลายบีโร่น้าทางเล่บ่าวลุบย่อเรียกข้าสบายนี้เนี่ยปัวเลยอู้เมียวมีสิเอามาเปียกมาแค่ไหนเนี่ยละขนาดเนี่ยฉันรู้เนี่ยดูขมย้าเนี่ยไรบาลาบาร์เลยขมย้าเอ่ยเทม่าพ่อบาตเล่ฉันรู้ดีเจเนลุบย่อเรียกข้าอู้เมียงอ่ะพยายามจ้องส่องเลยบ่าขมย้าฮอดีอ่ะกับพาเล่ขยี้เดจีอ่ะฉันรู้เหตุสาเหตุแล้วมาลุบปูเบียร์อ่ะพาลุบย่อไปเลย ทีข้าโกงพี่อะไรบาเว็บพี่จีจันพี่อาศัยเลี้ยงสุก้าแต่เอ๋กูแลนอยู่บีโร่พ้นจีเลยยาอุ้มยังบีโร่ได้แต่ตอนนี้แต่ยาสอบยูโรได้จ้องส่องเลยที่คู่ด้วยยาเจ้าสวยเท่าไรบารีทีนั่งโกงพี่ก้าอุ้งเส้นชายเลือดเทวแลนไปเลยได้เจ้าอุ้งเส้นชายเลยจ้องส่องเลี้ยวแลนอยู่บีโร่สวยว่ามาเต็งอ่ะมันไม่รู้เนี่ยซื้อจะเจ้าแลนรอจีชูบารีเอาไปมาหมองขั้วเลยที่คู่มีนาเจ้าหมองชาดาวเท่ากับแลนบีโร่พ้นเลยยา เป้าไงที่คุมาช่วยจ้องเลยที่คุชอจ่าลาเราเอ้าพ่ออยากด้วยเมียบารีที่ดอด้วยอุ้มเมียมาเลยสอช่วยเมียเปลี่ยนเลี้ยสิเลียสบายนี้นี่ได้บัวเลยเมียน่าเปียตัวบารีอุ้งเส้นชาเลยช่วยจ้องเลี้ยวไก่มีดอตีรีดมาต่อกับมินจีเอช่วยได้ใจสุดละขมยารูมีบูชาเลยลาบิโอฮอร์ราเบอุ้งเส้นชาอุบะตันตาบิโอชูเกียร์เลี้ยสิยาท้าเบ้โกงเพย์เอลูเปลี่ยนได้ในเดือนเนี้ยก็เลยทายมาทายเลี้ยสิเดอุ้มเมียมาเลย ทุ่มยาจะสั่นๆตรงนี้ใช่ไหมสบายนี้ได้บัวรอถ้าตัวไม่รูปอยู่เลยค่ะมาโกงพี่ก็นี่จะมาองเลยไปเอาเลสสูบีรอเอ็นจีอยู่สั่งสวยอะไรมาไปเปลี่ยนบีรอไทยมาเลยที่น่าโกงพี่เนี่ยจะเป็นยังดูกะอุ้มยันเนี่ยจะเป็นนี่ได้บัวกูสีแดงกาจีเนี่ยเต็มบีรอขอตัวจ่าเลยอ่ะฉันนั่นเนี่ยอุ้งเส้นชาอ่ะรออาชาตัดสีดีสีเนี่ยเปลี่ยนละจ้าบารีแรงขี้มาจะโน้อุ้งเส้นชา ขมย่าพยายามบอกใจเนื้อเท่าข้าแข่งลูกบีโร่พามาเลยมันต้องนายยาบาลาลูกบีโร่เองค่ะอุ้งเส้นชาเลยที่รู้เลยไปหูมาเลยบีอาอภิเษกเห็นช่างพบยาเลยค่ะมาเต็มยาบูดอ่ะต้องจ่ายเดียบยาลูกบีโร่ไปเส้นสกัดรออุ้งเส้นชาบีโร่ได้ไหมพี่เขยบารีอุ้มยังอ่ะมีมันตีลูกเดียวทำมาอะไรจะเสียอยู่ยาบารีลูกทุ่งเชียร์เองค่ะอุ้งเส้นชาอ่ะอุ้มยังเชียร์เนี่ยแล้วเช่าเท่าอย่างเงี้ยวช่วงนั้นมาเต็มยาบีมีตีเนี่ยก็ ก็ลองดูอุบาทันเนี่ยดูด้วยกันอุ้มยังเล่นเช่าเขาบุรีจ้างเลยเทียนเช่าตาตาพี่นั่งเก็บไปเลยในสมัยอุบยาอุบาทันตาตาอุ้มยังไม่รู้ขมย่าเป็นอะไรรู้ไปดูที่เดิมมีจีวมาเท่าเดียวเท่าอย่างเลยปลุมยันตัดดีขันเลยบ่เท่าอย่างมีอะไรด้วยเนี่ยที่เท่ากันไม่รู้เช่าเดียวหรือว่าอุตส่าห์เชื่อมหูสุดเราจะนว่าเชื่อไม่ได้เลยบ่เท่าเวลาบ่พี่นายมาแล้วอุตส่าห์ใช่ เท่าอย่างจีเอาเนี่ยเอาสาเชียงห้องห้องขมย่าเป็นเนตียาเลยพี่ว่าไอ้หนอเรื่อยๆแบบนี้ถ้าพี่แม่ตัดที่มาพิมพ์มีชาลูกขัดเดียบี้ที่รู้เลยบี้แล้วกันอับเช้าเนี่ยถูกมีอามาโรอับเช้าแตงหัวยาป้าเป๋เลยเล่บี้โรจะยืนยันอะไรปนได้เลยแล้วกันไปเลยเท่าเก่าดูหามีว่าโรแล้วเช้าเด็กขามาจะต้องมาเทตันยาเรียวสกันยาเรียวเจ้าอับเช้าแตงหัวยาจะพัดเที่ยวปนได้เลยไปรู้จะพัดอะไรส่วนเนาะ อ่ะทุ่งจ้าจ้าชีพายเสียในปอดได้อ่ะชีพได้ยามเขาอู้บี้อ่ะทุ่งเบ้าเนเน่ลีสองได้อู้มาบีว่าเองบี้ยาแต่เนี่ยดูดียาวไก่เนี่ยเท่าว่าแต่หัวมาชีพายเนี่ยเลวแบบขั้นสองปอดได้เพื่อแต่โมลูเพื่อเล่นเนี่ยไก่เนี่ยดูดียาวไอเท่ากับชีพายเนี่ยยาแบบขั้นสองปอดได้พระเจ้าเลยส่วนเนาะทุกคนมีจีมาเท่าบีโร่เนเน่ลีมุ่ยไรได้เด็ดเพราะว่าสีเหลาทวีแม่ชีพายเนาะชีพายไป ทวีแม่เลยยาแต่ตมาด้วยเจ้าจ้าส่วนแล้วเว็บแบบละสองปอนเลยเพื่อตมาด้วยแบบส่วนเนาะแล้วยาแบบสองบีโร่ปอนเลยถ้าเจ้ามูลูเท่าเก่าทุกคนกันชีได้แน่เพื่อไก่นั้นยาไก่นะเจ้าก็เชื่อแม่เบี้ยไหนเนี่ยเบี้ยเจ้าปงสันอยู่ท่าเรือเท่ามาโรเท่าโดนยาเพื่อมาเท่าเดียวตู้ยาแตงเว็บปอนเลยบอกว่าเพื่อไก่เท่าปอนเลยปงสันอยู่เบี้ยยาเพื่อเนเน่ลีสองบีโร่ปอนอะไรที่รอเจ้าก็พาร์ตี้ยาแต่เลยส่วน
ยาไก่พี่เดชสุราจูดียาเลยที่รู้ก็เบ็ดแต่ธรรมะเดียวทุกข์เปล่าปีโรยาไก่ธรรมะไก่เนี่ยทุกข์อยากหาเรื่องสุราด้วยยาเลยพี่ว่าน่าจะข้าจูดูด้วยกันเลยเชียร์รึก้ายาไก่ธรรมะเดียวเบ็ดไก่ทุกข์กันปีโรตีดูอุบาทันเนี่ยดูแลเช่าดาวด้วยยาเลยทุกข์เข้าเชียร์มาเนี่ยอะไรช่วยได้ใจกิสานเนี่ยปัตตุลูอุบาทันเนี่ยเลวดายลาบุเรตุพี่โรที่ช่วยได้ใจอยู่โลจินเนี่ยดูพี่อาเมลูจูดูดียาเลยที่รู้จูดูบาจียาเมลูสุราอ ไอ้ลูกอะตู้โลจินเนี่ยช่วยได้ใจกูชาติละไม่อยากวูลาสุราจีอาเมที่เราเจ้าดูมีขันติดดาวจีเลยจีอาเนี่ยเดี๋ยวนี้ตู้ยาตัวเรศสุราเจ้าดูยาเลยไปรู้อุซันชาถ้าส่วนมีขันติดดาวเรียช่วยได้ใจกูดูอีลาบยาถ้าบอกยาตัวเลี้ยวตัดใจใหญ่ทุ่งทาราเบอะโชว์สาวเต็มมาเอาอะเป้าเผาทาราเลยมันไปรู้เนี่ยเช้าจีรออะจุ้ยมามาขับยามยามเพียงเดียวแล้วสั่งเผาทาราเบลูโฮร้องเรียเจ้ากูเชื่อมีเลย ฮัลโหลถ้าพี่เนาะอุ้มยังเล่าเดี๋ยวรู้ขมยาเป็นเนื้อดีอะไรถ้าเราเจ้าก็เลยอัดตัวมันอยู่ในมาอู้ถ้าพี่แม่ตู้เว็บพี่แต่งยาเรื่องมันซาลาเวชีเลยพระเจ้าเลยสุรอตู้ยาละเทมาช่วยได้ใจกูเล่นนาเรื่องมีจีตรงเลยชีเลยอัดตัวเองถ้าเอาเลยตู้ดีตู้ยาเล่าอย่างนั้นมาเลยประเดี๋ยวพูนเนี่ยพานเนี่ยสุรอที่เราพิสูจน์รอในเชียงบีอย่างตู้เล่าไหนเนี่ยถ้าเราเจ้าอยากดูเว็บยาถ้าพี่แม่ตู้ยาละเทมาอุบาลัยเท่ากับตัวดีร
ောင်လေးထဲမှာဒီရွှေတစ်စက်ကိုထည့်ထားတယ်လို့ပါရောခင်ဗျားကဘယ်နဲ့သိလဲစပယ်နီနဲ့အမေရိကန်ကိုမြင်လိုက်ကြတဲ့အခါဦးမျက်နဲ့သူနဲ့ဟာဒီရွှေတစ်စက်ကိုအကြမှာမို့လို့ချိန်ထားတယ်ဆိုတာကိုတွေးနေတာပေါ့ဟိုလူကဒီပစ္စည်းကိုသူ့ဟာပါလို့ပြောနေတော့ဒီအထဲမှာရွှေတစ်စက်ကလေးပါလိမ့်မယ်လို့တတ်အပ်ပြောနေတာပေါ့ဒါနဲ့ပဲကျုပ်ကအဆက်လေးတွေကိုမှန်ဘလူးနဲ့အသေးချာကင်ကြည့်လိုက်တော့ထင်းနောက်တဲ့နေရာမှာဓာတ်နဲ့ဂလန်ပြီးတော့ဖွင့်တော့ရွှေတစိကလေးကထွက်လာတယ်မလားဗျဟုတ်ပါပြီဗျာဓာတ်နဲ့ဦးမြင့်ရဥပဒန်းကိုဘယ်ပုံဘယ်နည်းနဲ့အစိတ်ခတ်ပြီးတော့တတ်လဲဗျာဒါကတော့အခုချိန်မှာအတွေးတော့ပဲရှိသေးရပဲကျုပ်အထင်ကတော့အစိတ်တမျိုးမျိုးယူဆောင်လာခဲ့ပြီးတော့ဘိုးဆန်းဆန်းလူစုမှုအရက်လေးပါလေးတောက်ကြတော့မှဥပဒန်းရဲ့ဖန်ခွက်ထဲကိုအမှတ်တမဲ့ထည့်ပေးလိုက်ရန်တူတယ်အဲ့ဒီအစိတ်ရလေဆာယာနိုင်လို့ခေါ်တဲ့အစိတ်မျိုးဆိုတော့တချိုက်သေးတော့မင်းတခါတည်းကိစ္စတုံးတာပဲဒါပေမဲ့လေဒီအချက်တွေကတော့ဥမြင့်ကိုယ်တိုင်ဖြောင့်ချက်ပေးတော့မှာပဲဟုတ်မဟုတ်ကျုပ်တို့သိရမှာပဲလို့ပြောပါရီဒါနဲ့ဥဆန်ရှာဖန်ခွက်ကရောဘယ်နဲ့လဲဗျအမှန်ကတော့ဖန်ခွက်ကိုကြည့်ကြတဲ့ကသူ့ဟာသူတတ်သေးတာမဟုတ်ဘူးဆိုတာကိုကျုပ်ကရှင်းမိပါရဲ့ဥပါဒံတောက်တဲ့ဖန်ခွက်ကတော့ဇပွဲပေါ်မှာရှိတာဟုတ်ပါပြီကျော့လျှောက်ပေါ်မှာဖန်ခွက်ရရှိသေးတယ်အဲ့ဒါဘယ်နဲ့လဲဆိုရင်တော့ဥမြင့်ကဥပါဒံနဲ့အတူတူအရက်တောက်ပြီးတော့သူတောက်တဲ့ဖန်ခွက်မှာခြေရာလက်ရာမကျန်ရအောင်လို့ဈေးပြီးတော့မှကျော့လျှောက်ပေါ်မှာမှောက်ထားခဲ့တာဟုတ်ဗျအလိုတဲလာတဲ့လူပါလားဗျဒီနောက်တော့မှဥပါဒံရဲ့အင်ဂျီအိတ်ထဲကတော်တွဲကို၌မိခန့်တတာကိုဖွင့်ဒစိအစ်စ်ကိုယူအတူကိုလဲပြီးတော့ထားခဲ့တယ်ဒီလိုများလားဗျအေးပေါ့ဗျာဒီလိုပဲဖြစ်ရမှာပေါ့ကိုသိမ်းမောင်ရဲ့အစိတ်ပလင်းကိုရော तू ကယူလာခဲ့တာပဲလားယူလာခဲ့ရုံနဲ့မကသေးဘူးပြို့ तू က तू တောက်ပြီးတော့သေးတယ်ထင်အောင်လို့တမင်ထားပြစ်ခဲ့သေးတယ်မလားလို့ပြောပါရီဒီလိုနဲ့အမှုကိုရုံးတင်ပြီးတော့စစ်ဆေးတဲ့အခါမှာတရက်ခန်းရဲ့ဝက်လုံကကျင်လဲစွာရှောက်လဲပေမဲ့လည်းဦးဆန်ရှာရဲ့ဖနက်ချေရနဲ့တုပ်ရဲ့ပုံစံများကတရားသူကြီးကိုကောင်းစွာကျင်းနှံ့စေတယ်ဖြစ်လို့အပြစ်ထင်ရှားတယ်လို့စီရင်ချက်ချမှတ်ပါရီစပယ်နီနီနဲ့အမေရိကန်ပြည်သားမှာတော့ရွှေတစိုက်ကိုအလိုရှိချောင်းထင်ရှားပေမဲ့လူတတ်မှုမှာပါဝင်တယ်လို့ထင်ရှားစွာဖော်ပြဖို့မတတ်နိုင်တာကြောင့်တရက်သေးလှုပ်ပေးလိုက်ရပါတယ်။သီရိဓမာတော့ကမင်းကြီးရဲ့ရွှေတစိုက်ကိုလက်ခံသိမ့်ပိုက်ခွင့်ရှိသူဥပါလန်ကတော့ဥပါတန်ကဲ့သို့ရှေးဟောင်းပစ္စည်းများကိုစူးစောင်းဖို့ဝါသနာပါသူတယောက်မဟုတ်တာကြောင့်အဲ့ဒီအမေရိကန်ခရီးသည်ကိုပဲဒေါ်လာ 5,000 မြန်မာငွေ 15,000 ခန့်များနဲ့ရောင်းချလိုက်တဲ့အပြင်အသက်အာမခံကုမ္ပဏီမှငွေ 1,000 ကိုလည်းဥပါလန်ထောက်ယူနိုင်ခဲ့ပါ रे ဥပါလန်မှာဥဆန်ရှာရဲ့အကူအညီနဲ့ငွေ 2,000 ခွဲမြောက်ရရှိသည်ဖြစ်လို့ဂျေဇူးဆက်လိုတဲ့သဘောမျိုးနဲ့ 3,000 နန်းချက်လက်မှတ်တစ်စောင်နဲ့စာတစ်စောင်ကိုစာရိုက်မှာ register ပြုလုပ်ပြီးတော့ပေးပို့လိုက်ရဥဆန်ရှာလည်းစာရိုက်ကိုဖွင့်ကြည့်ပြီးရနောက်ကျုပ်တို့အမှုလိုက်ရတာတွေကမေတ္တာနဲ့လိုက်ရတဲ့အမှုတွေများနေရပဲဒီလိုဟာလေးတချီတပွဲတွေ့ရပြန်တော့လေခမားတို့ကျုပ်တို့စူဖြိုးသွားပြန်တာပေါ့ဗျာဆိုပြီးတော့ခပ်ပြုံးပြုံးကလေးပြောလိုက်ပါတော့ रे ဟုတ်ကဲ့ပါခင်ဗျာအခုလိုမျိုးအားပေးနှားထောင်ခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်
Nang ni di mana? Selain kau ni udah sampai tahu macam apa jauh, subscribe nabi. Sambil abis nanti aku coba onlu belajar ini. Nong selai bari. Jizu mian ide mana kamyah?